ဒီနေ့သာသနာတော်နေ့2558ခုနှစ်ကောဇာတက္ကရာ1386ခုနှစ်ကဆုံနာွယ်နေ့ခရစ်နှစ်2014မေလ28ရက်နေ့ပုဒ္ဓဟူးနေ့ည9နာရီခွဲချိန်တွင်ရန်ကုန်တိုင်းစမ်းကြောင်းမြို့နယ်အောင်ချမ်းသာရပ်ကွက်သီရိမင်္ဂလာလံကံမြင့်ကျောင်းမြတ်တမယုံကြည်အတွင်မှကံမြင့်ကျောင်း၌တရားနာပရိသတ်များ၏ဓမ္မဒါနတရားအလှူမှာဒီကနေ့24ပြည့်စည်အားလုံးထိုက်တင့်တယ်လို့ပြောပြီးသွားပြီပေါ့နော်အပြည့်အစုံရဲ့လို့တော့လည်းပြပြောနိုင်ပါမယ်ဘာလို့လဲဆိုတော့သူစာသင်သားတွေပဋ္ဌာန်းစာဝါတက်တော့ဝါတွင်3လဒါမနေ့လောက်ယူပါလားနော်ဒီမှာကျတော့တဏှာကြီးလေးပဲပြောရတယ်ဆိုတော့တဏှာကြီးအတွင်းမှာပဲပြည့်စုံအောင်ပြောဖို့ဆိုလွယ်ပါမလားလွယ်ပါပါဘုရားလိုအပ်ချက်တည်းကတော့အများကြီးရှိဦးမှာပေါ့ပြောစရာတွေကလည်းအများကြီးကြံခဲ့တာပါပဲပစ္စည်းတိုင်းမှာအနည်းငယ်များတော့ကြံခဲ့တာကြီးပဲကြံခဲ့တယ်ဆိုပဋ္ဌာန်းဆိုတဲ့သဘောကလည်းအရာကျယ်တာကိုအရာကျယ်ပြီးတော့ခက်ခဲနဲ့နေတဲ့ဟာဖြစ်တည်အတွက်ကြောင့်ပြောလို့လည်းမကုံနိုင်ဘူးပေါ့ပြောမယ်ဆိုရင်တော့နော်ပြောစရာတွေမြောက်များစွာရှိတယ်ဘုပြောခဲ့တာကတော့ထိုက်တင်သလောက်တိတင်တိထိုက်တာလေးတွေပြီးတော့မှကုဘဝတွေမှာဆိုရတဲ့တန်တရာကလွတ်မြောက်ဖို့ဘဝတွေကနေပြီးတော့ ਪਰ မတ္ထသဘောတရားတွေကိုမြင်ဖို့ဥတည်ချက်ပေးပြီးတော့ပြောခဲ့တာပေါ့ပဋ္ဌာန်းရဲ့ဥတည်ချက်ကလည်းဒါပဲမဟုတ်လားဆိုတဲ့ခါကျတော့သူကပဋ္ဌာန်းကိုဟောတဲ့ခါမှာရှုထောင့်အမျိုးမျိုးအနေနဲ့ပြောလို့ရတာပေါ့လေသဘောတရုပ်တည်းကြီးတက်တက်ပြောသွားမယ်ဆိုရင်လည်းဒါတော့မှအတော်ကြာကြာပြောယူရမယ်သဘောတရုပ်တည်းနော်သို့တော်လည်းပဲဘဝတွေမှာတည်တံ့ဖြစ်နေတဲ့အကြောင်းတရားတွေနဲ့ပြောမယ်ဆိုရင်လည်းရတာပါပဲပြီးတော့မှ ਪਰ မတ္ထဉာဏ်ရောက်အောင်ဥတည်ချက်ပြီးတော့ပြောတာမျိုးဆိုရင်လည်းဖြစ်တာပါပဲပေါ့ဒါပြောတဲ့ပုဂ္ဂိုလ်ရဲ့ဥတည်ချက်ပေါ်မှာမူတည်ပြီးတော့မှထောင်ပြောရတာဖြစ်တယ်ကုသပရမတ္ထတရားတွေမိမိတဏ္ဍာမှာဖြစ်နေတာပါလားလို့ဒါလေးသိခွင့်ရသွားအောင်ဒီမှာပြောပြပေးထားတာပြောပြပေးရတာဖြစ်တည်တွေ့ထိုက်တင့်တဲ့လောက်တော့ပရမတ်ညာရသွားမယ်လို့ဒီလိုထင်ပါတယ်နော်အဓိကဒီတရားဆိုတာကပဋ္ဌာန်းတရားဆိုတာတစ်ချိန်တစ်ခါနာယုံနဲ့သူကသဘောပေါက်ဖို့မလွယ်ဘူးတို့တော်ခုဒီကိုတရားကိုပြန်နာရသေးတာပဲဟုတ်လားပြန်လာပြီးတော့မှတစ်ခါတစ်ခါအော်ငါဘလို့အဲ့ဒီကဘလူညံနဲ့များဟောလိုက်ပါလိမ့်မလဲကိုတရားကိုပြန်လာတဲ့အခါမှာပြန်ပြီးတော့နှလုံးသွင်းတဲ့အခါမှာလည်းထပ်ပြီးတော့ညံနေထပ်ပြီးတော့ဖြစ်သေးတာပဲအသေးဝနဖြစ်သွားတာဘူးတော့တလလုံးအသေးဝနဖြစ်နေတာပေါ့သူကဟုတ်တယ်မဟုတ်လားဒါကြောင့်မို့ခုတရားမဟောသေးမီတရားမနာသေးမီတရားပိုင်ရှင်ဖြစ်တော်မူသောသုံးလောကထွတ်တာရှင်တို့မြတ်ဘုရားကိုတရားနာပရိသတ်များနဲ့တကွ24ပြည့်စည်ဖြင့်ရှင်ခိုးကြတော့ကြရအောင်နမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓံသာနမောတတ္တဘဂဝတောဒီဝတိသစ္စယအနန္တသစ္စယသမန္တသစ္စယသဟဇာတသစ္စယအညာမိညာသစ္စယနေတယသစ္စယဘုံပါလိတယသစ္စယပုရိသတသစ္စယပစ္စသတသစ္စယအသေဝနသစ္စယကာမသစ္စယဝိပါကသစ္စယအာရသစ္စယအိန္ဒိယသစ္စယ
Sana Dusaya, Mega Dusaya, Dhammayoga Dusaya, Vimayoga Dusaya, Adi Dusaya, Nathi Dusaya, Vigada Dusaya, Avigada Dusaya. ပဋ္ဌာန်း24ပစ္စည်းလုံးကိုထိုက်တင်သလောက်နာယူခဲ့ပြီဆိုတော့သဘောကျစရာကောင်းတာကဒီပဋ္ဌာန်းတွေကိုလေ့လာပြီးတဲ့အခါမှာဘာသဘောကျစရာကောင်းလဲလို့ဆိုတော့တို့အသိဉာဏ်ကအများကြီးမြင့်သွားပြီတို့လူပြောလို့ရတယ်။မှန်ပါဗျာ။အသိဉာဏ်ကအများကြီးမြင့်သွားပြီကိုကိုကိုကျင့်တဲ့ဖို့ကောင်းတယ်။ ဘာဖြစ်လို့ကျင့်တဲ့ဖို့ကောင်းတာလဲလို့ဆိုတော့ဒီအသိဉာဏ်ညာဖို့ဆိုတာမလွယ်ပါဘူးเนาะတာမန်အသိဉာဏ်မျိုးမဟုတ်ဘူးလို့ပြောလို့ရတာပေါ့တာမန်အသိတရားမျိုးမဟုတ်ဘူးတပည့်ညွတ်တဲ့ဉာဏ်တို့ကြီးနဲ့ဟောထားတဲ့တရားတွေမှာမှခက်ခဲနဲ့နေတဲ့တရားအင်မတန်ကျေပြန့်တဲ့တရားကိုတို့သိခွင့်ရလိုက်ပြီသိခွင့်ရလိုက်တာနဲ့အမျှ မိမိညံတဲ့မှာတန်ត្រဖြစ်စရာတွေတော်တော်များများရှင်းထွက်သွားပြီလို့ဒီလိုပြောလို့ရတာပေါ့။သိပ္ပံကဘလောက်ထက်မြက်အောင်တို့တွေသူတေသနာပြုတ်ပြီးတော့မှဘလောက်ပဲသိပ္ပံကလေ့လာပေါ့နော်။ရုပ်ပိုင်းဆိုင်ရာနဲ့စိတ်ပိုင်းဆိုင်ရာကိုလေ့လာတဲ့နေရာမှာကြည့်လေ။ရုပ်ပိုင်းဆိုင်ရာမှာအထွတ်ထိပ်တို့တွေတက်မြောက်တယ်လုံနိုင်စွမ်းရှိတယ်။ အတန်ထက်မြန်တဲ့အရာတွေကိုလုံနိုင်စွမ်းရှိတယ်ကိုတနည်းအားလည်းပြောခဲ့ပြီကွန်ပျူတာနဲ့စမ်းသပ်တဲ့အခါမှာတစ်စက္ကန့်ကိုဘီလီယံနဲ့ချီပြီးတော့မှအလုပ်လုပ်နိုင်တာတွေကိုသူတို့ရှာဖွေတွေ့ရှိတယ်ဒါတွေကမြတ်စွာဘုရားတွေ့ရှိပြီးသားအရာတွေဖြစ်တယ်လူငယ်သောနှစ်ပေါင်း2500ကမှာကတည်းကယုတ်တရားတွေရဲ့သဘာဝကိုဖြစ်အောင်မြတ်စွာဘုရားသိခဲ့ပြီးသား တိခဲ့ပြီးသားဟောခဲ့ပြီးသားဖြစ်တယ်ဒါကြောင့်မို့သိပ္ပံကတိုးတက်လေလေဘုရားရဲ့အဖြစ်ဒီမာရီဘုရားရဲ့ပဋ္ဌာန်းဒေသနာတော်တွေဟာတကယ်ကိုတိကျခိုင်မာပြီးတော့သိပ္ပံကြီးကြလေဆိုတာကိုတွေ့ရတဲ့အတွက်ကြောင့်မလို့တော့ပဋ္ဌာန်းဒေသနာတော်ဟာသိပ္ပံဘက်ကဘလောက်ပဲတိုးတက်တိုးတက်တို့ဟာရွေ့သွားစရာအကြောင်းမရှိဘူးပေါ့ပို့ပြီးတော့ခိုင်မာလာတာပဲရှိတယ်နော်။ ပို့ပြီးတော့မှခိုင်မာတာပဲရှိတယ်။နောက်ပဋ္ဌာန်းဒေသနာသင်လိုက်ရတဲ့အကျိုးကျေးဇူးဟာဘာလဲဆိုတော့ဘာသာရေးကိုလေ့လာတဲ့အခါမှာတချို့တွေကအပြည့်အစုံနားလည်ဖို့ခက်ခဲတဲ့ဟာတွေရှိတယ်။မှန်ပါဗျာ။အခုမှပဋိစ္စသမုပ္ပါဒ်ကိုလေ့လာတဲ့အခါမှာပဋ္ဌာန်းဒေသနာတော်ကိုမလေ့လာထားဘူးဆိုပဋိစ္စသမုပ္ပါဒ်ကိုနည်းနည်းရိပ်မိဖို့မလွယ်ဘူးပေါ့နော်။ ပဋ္ဌာန်းဒေသနာတော်ပဲဖြစ်ဖြစ်ပဋိစ္စသမုပ္ပါဒ်ပဲဖြစ်ဖြစ်အမတန်အရာကျယ်ပြီးတော့ဒါမြတ်စွာဘုရားရဲ့အမတန်ဉာဏ်ကြီးကြီးနဲ့ဟောထားတာတပည့်ညွတ်တဲ့ဉာဏ်ကြီးနဲ့ဟောထားတဲ့အရာတွေဖြစ်သည့်အတွက်ကြောင့်တို့သိဖို့အလုံးစုံသိဖို့ဆိုတာလွယ်ပါမလား။လွယ်ပါဗျာ။ပြောသလိုပေါ့ကိုယ်ရိပ်မိသိရှိနိုင်သလောက်ကိုယ်ဉာဏ်တည်းရောက်လာသလောက်ကိုပဲပြန်ပြောချင်ရတာပဲလ
ဆိုတာတော့ဘယ်ဖြစ်နိုင်ပါ့မလဲတကယ်ပဋ္ဌာန်းကိုကျင့်ပေါင်းများစွာသင်ခဲ့တဲ့ဆရာတော်ကြီးတွေလည်းဒီလိုပဲမိန့်ခဲ့တာပဲရှင်မဟာဗုဒ္ဓဂေါတာတို့ကလည်းဒီလိုပဲဆိုခဲ့တာပဲအမတန်နဲ့နေလုံးလို့ဘလို့ဖွင့်ရမှန်းတော့မသိဘူးဆိုတာအားလုံးသောပုဂ္ဂိုလ်တွေကအလုံးစုံနားလေတယ်တက်ချွန်းတယ်သိတယ်လို့ဘာမှမတုံ့နှုံးခဲ့ဘူးပေါ့နော်အဲ့တော့နားလေတက်ချွန်းသိတဲ့အဆင့်မျိုးကတော့မလွယ်ဘူးလေတော့ကိုညံတဲ့ကိုရောက်လာတဲ့လောက်ကလေးပဲပြန်ပြီးတော့ပါလဝရတာတော့ပြောပြရတာပဲဆိုတော့နားတဲ့ပုဂ္ဂိုလ်ရဲ့အတိုင်းအတာပုံမှာလည်းမူတည်သေးတာပေါ့ကိုကပဋ္ဌာန်းအခြေခံအဘိဓမ္မာအခြေခံရှိတဲ့ပုဂ္ဂိုလ်ဒီပဋ္ဌာန်းဒီသနာတော်ကိုလေ့လာတဲ့အခါကျတော့ပို့ပြီးတော့မြင်လွယ်တာပေါ့လေ
ဘာမှအခြေခံမရှိတဲ့ပုံကိုယ်တွေလည်းပဲညံထက်ပြီးတော့အထိုက်လျောက်သဘောပေါက်သွားတဲ့ဆိုရင်လည်းအများကြီးကိုယ်အတွက်ကောင်းတာပေါ့နော်မှန်ပါပါအဲ့တော့ပဋ္ဌာန်းဒေသနာတော့လေးလာရတဲ့အကျိုးကျေးဇူးကဘာလဲလို့ဆိုတော့တချို့တချို့နေရာတွေမှာဆုံးဖြတ်ရခက်တဲ့အခက်အခဲလေးတွေရှိတယ်ဟိုတန်တရားဖြစ်စရာလေးတွေယုံမှားဖြစ်စရာလေးတွေပေါ့တချို့နေရာတွေမှာအဲ့တော့ဘယ်တရားတွေမှာဘလို့ပဲအခက်အခဲတွေရှိရှိတဏှာရှိစရာတွေဘလို့ပဲတွေ့တွေ့ပဋ္ဌာန်းဒေသနာတော်ကိုလေ့လာလိုက်တယ်ဆိုရင်အဲ့ဒီတရားတွေရဲ့ယုံမှားတဏှာကိုတစ်ခါလည်းဖျောက်ပေးနိုင်တယ်သူကအမတန်ရှင်းတယ်ပဋ္ဌာန်းကအဲ့ဒါကြောင့်အမသုတ်တန်ဒေသနာတော်မှာဟာဒါဘလို့လဲမသိဘူးဒါတော့နည်းနည်းလေးအယူဆမြန်မှားနေသလားဘလို့ယူရမလဲဒါကကိုယ်စိတ်ထဲမှာမတင်မကျဖြစ်တဲ့ဒေသနာတော်လေးတွေရှိတာပေါ့နော်တချို့တရားတွေထဲမှာအဲ့လိုမျိုးလေးတွေကိုကစိတ်ထဲမှာတဏှာဖြစ်เสียလေးတွေမကံနဲ့ပတ်သက်ရင်အင်တန်တဏှာဖြစ်เสียတွေအများကြီးရှိတယ်ဆိုကို့အရာမဟုတ်ဘူးလေနော်ဒါပေမဲ့ပဋ္ဌာန်းဒေသနာတော်ကိုလေ့လာလိုက်တယ်ဆိုရင်ပြဿနာတော်တော်များများရဲ့အဖြေကိုကိုကရှင်းထုတ်ပေးနိုင်တယ်အဲ့ဒါအကျိုးကျေးဇူးပဲဒါကြောင့်မို့ဒီဘုရားရဲ့ဓမ္မတွေကိုလေ့လာတဲ့အခါမှာပဋ္ဌာန်းဒေသနာတော်ကိုလေ့လာတယ်ဆိုပို့ပြီးတော့ပြည့်စုံတယ်ပို့ပြီးတော့ပြည့်စုံတယ်ပရမတ္ထဉာဏ်အထိသွားနိုင်ရင်တော့ပို့ကောင်းတာပေါ့ပရမတ္ထဉာဏ်အထိသွားဖို့လည်းပဲဇောင်းပေးပြီးတော့အခုပြောခဲ့တာပဲသို့တော်လည်းပဲဒီပဋ္ဌာန်းဉာဏ်ကကိုယ်ဉာဏ်မှာထင်ရင်ထင်သလောက်တရားအတဲမှာရှိတယ်တချို့တရားအတဲမှာရှိတယ်ကိုယ်တဏှာဖြစ်စရာလေးတွေမဆုံးဖြတ်နိုင်တာလေးတွေကိုလုံးဝရှင်းထွက်သွားအောင်ဖြည့်ရှင်းနိုင်တယ်ပေါ့နော်ဖြည့်ရှင်းနိုင်သည့်အတွက်သာသနာတော်အတွန့်ရှည်ဖို့ရန်အင်မတန်ကောင်းတာဒီပဋ္ဌာန်းပဲပဋ္ဌာန်းရှိရင်သူမဖြည့်ရှင်းနိုင်စရာဘာမှမရှိဘူးနော်ဘလို့မေးခွန်းမျိုးမဆိုပဋ္ဌာန်းတတ်ထားတဲ့ပုဂ္ဂိုလ်ကထိုက်တင်သလောက်ဒါဖြည့်နိုင်တာပေါ့တပ္ပိညုတဉာဏ်တော်နဲ့ဖြည့်တဲ့အဖြစ်မျိုးတော့ပဲဟုတ်မလဲနော်ဟိုတော်ယုံတန်ယုံတန်တရားကင်းသွားတယ်လို့ဒီလိုဆိုလိုတာပါဟုတ်လားအဲ့တော့လာသမျှမေးခွန်းဖြေနိုင်တယ်ဆိုဖျားမှဖြစ်မှာဟုတ်เนาะလာသမျှမေးခွန်းဖြေနိုင်တယ်ဆိုတော့တင်စားပြီးတော့ပြောတာပါစကားဆိုတာအများမထောက်အောင်လဲတော်တော်သတိထားရတယ်တရားဟောတယ်ဆိုတာကိုရည်ရွယ်ပြီးပြောတာကတစ်မျိုးเนาะထောက်ချင်တဲ့လူကအဲ့ဒါအစွန်းလေးအစလေးထွက်ရင်သူကယူသွားပြီးတော့ထောက်တော်တာပဲအဲ့တော့ဘုန်းကြီးတို့တရားစကားပြောရင်အမတန်ကိုသတိထားရတယ်။တခွန်းလေးစကားတခွန်းလေးမှားသွားမှအမတန်သတိထားရတယ်။ခုလည်းပဲဒါသတိထားပြီးပြောနေတာပဲ။တစ်ချိန်လုံးသတိထားပြီးပြောတယ်တရားဟောတယ်ဆိုတာမလွယ်ဘူးပေါ့ဟုတ်လား။မလွယ်ဘူးမလွယ်ဘူး။ဘာဖြစ်လို့လဲဆိုတခွန်းတလေမှားသွားရင်ထောက်မဲ့လူကတပုံကြီးရှိတာပဲ။အဲ့တော့ကိုကအနောက်သွားမလွတ်အောင်တော်တော်သတိထားပြီးတော့ပြောရတာပေါ့လေ။ခုလည်းပဲဘုန်းကြီးပြောလို့တဲ့သဘောကတော့တော်တော်တန်တန်ပြဿနာတွေကိုဖြေရှင်းနိုင်တဲ့အတွက်တို့အယူအမြင်စင်ကြယ်ရေးလမ်းကြောင်းပေါ်မှာတော့အားအကောင်းဆုံးကပဋ္ဌာန်းပဲပေါ့ဟုတ်လားအဲ့တော့ပဋ္ဌာန်းကတို့ကဓမ္မတရားဓမ္မတွေကိုလေ့လာတဲ့အခါမှာမိမိဉာဏ်ထဲမှာအယူအမြင်စင်ကြယ်ပြီးရှင်းသွားမှဒီတရားတွေကိုလေ့လာတဲ့အခါမှာပို့ပြီးတော့အားကောင်းတယ်ပို့ပြီးတော့မှလည်းလေ့လာခြင်းစိတ်ဖြစ်တယ်မိမိစိတ်ထဲမှာလည်းရှင်းသွားတဲ့အခါကျတော့အားရှိတာလေလာအားရှိတာပေါ့နော်တချို့ဟာတွေကြတော့စိတ်ထဲမှာဟိုဖြစ်ဖူးမှာပဲလေတရားစာအုပ်တော့ဖတ်လိုက်တယ်ဖတ်ပြီးတော့ဘာဆိုလို့မှမသိဘူးစိတ်ထဲမှာနည်းနည်းတွေ့တွေ့ဝီဝီလေးဖြစ်သွားတာမျိုးလေးတွေရှိလားမရှိဘူးလားရှိတယ်ပဋ္ဌာန်းလေလာထားတဲ့လူကအဲ့လိုမဖြစ်တော့အဲ့လိုမဖြစ်တော့ဒါကြောင့်မို့ပဋ္ဌာန်းကတကယ်ကြတော့သာသနာအရှိတည်တန့်ခိုင်ခန့်အောင်လုပ်တဲ့နေရာမှာအင်မတန်အရေးကြီးတယ်ဆိုပဋ္ဌာန်းကစကွယ်မှာမို့လို့အရေးကြီးတာမဟုတ်ဘူးဒီဟာလည်းအရေးကြီးတာတစ်ပိုင်းပေါ့နော်တို့တရားဓမ္မတွေကိုသဘောပေါက်တဲ့အခါကျမှပို့ပြီးတော့အတွက်ရှိမှာဟုတ်တယ်မဟုတ်လားသဘောပေါက်မယ်တန်တရားတွေရှင်းနေမယ်အယူအမြင်စင်ကြယ်နေမှကိုတရားဒီတရားအင်မတန်ခိုင်မာတယ်သိကြတယ်ဆိုတာကိုပို့ရပို့ရမိမိဉာဏ်ကလက်ခံလာတဲ့အခါကျတော့ဒီတရားပေါ်မှာယုံကြည်တဲ့သဒ္ဓါတရားပိုးလာတာပေါ့ပူလာတဲ့အတွက်ပဋ္ဌာန်းကိုအတွန့်ရှည်ခြင်းနဲ့သာသနာတော်ကိုရှည်ခြင်းနဲ့ဆိုရင်သူကဒီပဋ္ဌာန်းကိုတည်လို့သဘောတဘာဝနဲ့တကွစัจ ಜನ နာလေ့လာထားမှ
ဒီပရိယတ်တိသာသနာကိုရှေတီတန့်ခိုင်ခတ်အောင်ပဋ္ဌာန်းကြီးမကွယ်အောင်ဆိုရွတ်နေုံနဲ့ကတော့အကျိုးကျေးဇူးမရှိဘူးလို့တော့မဆိုလိုဘူးပေါ့နော်ရွတ်နေုံလောက်ကလေးနဲ့ကတော့ပဋ္ဌာန်းတိသနာတော်ကြီးကိုမကွယ်ဖို့လှုပ်တဲ့နေရာမှာတိတ်ပြီးတော့အာမကောင်းဘူးလို့ဒီလိုပြောခြင်းတယ်ဒီလိုလေးတွေမိမိညံနေရောက်သွားတဲ့ခါကျတော့ပဋ္ဌာန်းညံရောက်ထာနဲ့မိမိမှာတမာဒိဋ္ဌိဉာဏ်ရောက်တာနဲ့တပြိုင်တည်းဖြစ်လာဟုတ်လားတမာဒိဋ္ဌိဆိုတော့အယူမြင်စင်ကြယ်တဲ့သဘောတဘာဝမိမိဉာဏ်တည်းရောက်လာပြီဆိုရင်မဂ်ကင်၈ပါးဦးစီးတဲ့ဉာဏ်မိမိဉာဏ်တည်းရောက်လာပြီဆိုတော့အတော်အတန်ကိစ္စတွေကိုတို့ကတော်တော်များများကိုရှင်းနိုင်တာပေါ့နော်တန်တရာရှင်းအောင်တွေးလို့ရတာပေါ့အခုဒါလေးကြီးပဋ္ဌာန်းကိုလေ့လာရတဲ့အကျိုးကျေးဇူးကတကယ်ပြောမယ်ဆိုရင်မကုန်နိုင်ဘူးမကုန်နိုင်ဘူးနော်မကုံနိုင်ဘူးတော်တော်များများလောကရေးမှာပဲဖြစ်ဖြစ်ဓမ္မရေးမှာပဲဖြစ်ဓမ္မတော်မှာပဲသုတ်တန်ဒေသနာတော်တွေကိုလေ့လာတဲ့အခါမှာပဲဖြစ်ဖြစ်ပေါ့ပြီးတော့မှတရားရှုမှတ်ပွားများတဲ့အချိန်မှာပဲဖြစ်ဖြစ်အများကြီးထောက်ကူပြုတယ်တန်တရားရှင်းရှင်းနဲ့စိတ်ရှင်းရှင်းနဲ့အားထုတ်ခွင့်ရတယ်တို့ကနော်တန်တရားရှင်းရှင်းစိတ်ရှင်းရှင်းတိတိကျကျပြတ်ပြတ်သားသားလုံနိုင်တာပေါ့ပဋ္ဌာန်းဒေသနာတော်ကိုလေ့လာထားရင်သို့လောမဟုတ်တော့ဘူးဒီဘုန်းကြီးတွေတရားပြနေတဲ့အခါမှာပြတဲ့အတိုင်းတိတိကျကျသဘောပေါက်ပြီးတော့အလုံးလုံးလို့ရတယ်နော်တရားအားထုတ်တယ်ဆိုတာလေသဘောပေါက်ပြီးတော့လှုပ်ထာနေသဘောမပေါက်ဘဲနဲ့လှုပ်တာမတူဘူးလေသဘောပေါက်ပြီးတော့အလုံးလုံးနေတာပို့ပြီးတော့ထိရောက်တာပေါ့မြန်တာပေါ့နော်သဘောမပေါက်ဘူးဒါလှုပ်ဆိုလှုပ်နေုံနဲ့တော့ရှေ့ဆက်ဖို့ဆိုတော့လွယ်ပါမလားလွယ်ဘူးဒါလေးကိုပြောချင်တာတို့ပဋ္ဌာန်းဒေသနာတော်လေ့လာရဲဆိုအဲ့ဒီအခြေအနေရအောင်အကျိုးကျေးဇူးပြုပါတယ်ကိုတရားအားထုတ်တဲ့ခါမှလည်းတိကျတယ်ခိုင်မာတယ်ပြတ်သားတယ်စိတ်ကရှင်းနေတော့ရှေ့တိုးရတာပေါ့နော်ကကစိတ်ကမရှင်းဘူးတရားတော်ထိုင်နေတယ်ဟုတ်မဟုတ်ပါမလားမှတ်နေတာလည်းဘာမှလည်းမတွေ့ဘူးငါလှုပ်တာကမှန်ပါမလားစိတ်ကမရှင်းဖြစ်နေရင်ဉာဏ်မဖြစ်တော့ဘူးဝိသိကိစ္စဖြစ်နေရင်ဘယ်ဉာဏ်ဖြစ်မလဲဟုတ်တယ်မို့လားအဲ့တော့ဒီဥစ္စာကဝိသိကိစ္စကိုရှင်းပြနိုင်တဲ့အတွက်ပဋ္ဌာန်းကဝိသိကိစ္စကိုရှင်းပြနိုင်တယ်ကိုယ်အလုံးလုံးတော့တိချာတိတယ်တိချာတိပြီးခိုင်မာတယ်ပြတ်သားတယ်တွေးဝေတာမျိုးမရှိဘူးမိမောတာမျိုးမရှိဆိုတိုင်းဆိုတခါလေတရားအားထုတ်လိုက်အင်မတန်ဉာဏ်တာပေါ့ဒီလိုပဋ္ဌာန်းဒေသနာတော်တွေလေ့လာပြီးတော့တရားအားထုတ်ကြည့်မတူတော့ဘူးတရားအားထုတ်တာတခြားစီဖြစ်သွားပြီရှုမှတ်မှုတိုင်းမှာပဋ္ဌာန်းဒေသနာတော်တွေပါနေတာဟုတ်လားရှုခွက်ပဋ္ဌာန်းကိုတို့ကတိသွားတယ်ရှုခွက်ပဋ္ဌာန်းနဲ့ခန္ဓာပဋ္ဌာန်းကကိုက်သွားတာပေါ့နော်တို့ခန္ဓာထဲမှာဖြစ်နေတဲ့ပဋ္ဌာန်းရှုခွက်ထဲကြတော့လေခန္ဓာထဲကပဋ္ဌာန်းနေပဲလို့ဆိုတော့ဟေတုပစ္စယောရှုခွက်ထဲဒိုင်းဆိုသဘောပေါက်တာပဲအရမဏပစ္စယောတိလိုက်တာပဲအဓိပတိပစ္စယောရှုခွက်ထဲတွေးလိုက်တာပဲစန္ဒာအဓိပတိဖြစ်နေသလားစိတ်ဓာတ်အဓိပတိနဲ့ရှုနေသလားဝိရိယအဓိပတိနဲ့ရှုနေသလားเนาะဝိမန္တာအဓိပတိနဲ့ရှုနေသလားဆိုတန်းတောင်သိတာသိတာဟေတုပစ္စယောနဲ့ရှုနေသလားရှုခွက်ထဲမှာ side effect ဖြစ်နေပြီဆိုရင်အဲ side effect ဖြစ်နေတဲ့အချိန်မှာဒါလောဘဟိတ်ကြောင့်ဖြစ်နေတာလားရှုခွက်ကလောဘဟိတ်ဖြစ်နေပြီရှုခွက်ကဒေါသဟိတ်ဖြစ်နေပြီအဲ့ဒီလိုဖြစ်နေတာဟုတ်အဲ့တော့ဒီထဲမှာပါနေတဲ့ဟာတွေတို့ကအကုန်လုံးရှုခွက်ထဲမှာပဋ္ဌာန်းတစ်ခုပြီးတစ်ခုကိုဉာဏ်ရှိရင်ရှိသလားအကုန်လုံးအဲ့တွားလို့ရတယ်တွားလို့ရတယ်အရမဏပစ္စယောတွေဖြစ်နေပုံကြောင့်လဲဒီလိုရှုလို့ရတာလို့ဒီလိုသိခွင့်ရလိုက်တာပေါ့အရမဏပစ္စယောတွေဖြစ်နေတဲ့အတွက်ကြောင့်ဒီဖောင်းနာပိန်နာပဲရှုရှုနာသီဝပဲရှုရှုဒီစိတ်တွေဖြစ်ပေါ်နေတာဒီရှုနေတဲ့စိတ်တွေဟာငါရှုနေတာမဟုတ်ဘူးဆိုတဲ့ဒီရှုခွက်အမှန်တဲမှာရှုစိတ်နဲ့အလုတ်လုံနေတဲ့သဘာဝအမှန်ကိုလည်းသိသွားတယ်သူကဒါကြောင့်မို့အရမဏပစ္စည်းလည်းရှုခွက်ပဲဟေတုပစ္စည်းဆိုတာလည်းရှုခွက်ပဲအဓိပတိပစ္စည်းဆိုတာလည်းရှုခွက်တည်ကြည့်ပါပဲဘလို့ပဲကျန်တဲ့ပစ္စည်းတွေပြောဦးမလားအားလုံးရှုခွက်ပဲအနန္တရပစ္စည်းရှုခွက်ပဲတမန္တရပစ္စည်းရှုခွက်သိထင်ရှားအမှန်တန်ထင်ရှားရှုခွက်တဲမှာသူတို့ပဲလုပ်နေတာသူတို့တွေပဲပါနေတာပဲနော်ဘလို့ကြည်ကြည်တရားရှုတဲ့ရှုခွက်ထဲမှာဒါတွေလှည့်ပတ်ပြီးဖြစ်နေတာပဲလေ
ဘယ်လိုဘယ်နေရာယူပြောယူပြောရတာပဲပေါ့တခြားစဉ်းစားပြီးတော့လေ့လာကြည့်ဟုတ်လားအဲ့လိုလေ့လာကြည့်တဲ့ခါမှာအင်တန်တန်ရှားတာပဲအဲ့တော့ဘယ်အချိန်မှာဘာဥဆောင်သွားတယ်ဆိုတာအစတော့သိသွားတော့တာနော်ဥပမာဆိုတော့ဒီပရိဆိုအစပထမပိုင်းမှာသန္တာဒီပရိနဲ့ဝိရိယဒီပရိဥဆောင်ပြီးတက်လာတယ်ဆိုတာသိသွားတယ်နော်နောက်ပိုင်းမှာကျတော့စိတ်ဓာဒီပရိနဲ့ဝိမန္တာဒီပရိကအလုလုသွားတယ်ဆိုတာသိသွားတယ်ဆိုတော့ပုဂ္ဂလဗျာပါဒနဲ့ဓမ္မဗျာပါဒဘိုင်းကိုလည်းကွဲပြားစွာသိသွားတာပေါ့ပုဂ္ဂလဗျာပါဒဘိုင်းမှာဘာလို့ပါတော့သန္တာဒီပရိနဲ့ဝိရိယဒီပရိပါဓမ္မဗျာပါဒဘိုင်းရောက်တဲ့ခါကျတော့စိတ်ဓာဒီပရိနဲ့ဝိမန္တာဒီပရိပါလာတယ်ဆိုတော့အဲ့ဒီလိုလိုအဆင့်လိုက်တိုးတက်သွားပုံကအစပဋ္ဌာန်းမှာလေ့လာတဲ့အခါကျတော့ဒီတိုင်းအဆင့်လိုက်အတိတိုးသွားတာအလုပ်တွေအဆင့်လိုက်လုပ်သွားတာပဋ္ဌာန်းကြီးကြီးဖြစ်နေတာသိရလားမသိရဘူးရှင်းနေစရာသိကောင်းတာပဲရှုမှတ်မှုတစ်ခုတိုင်းတစ်ခုတိုင်းတစ်ချက်ရှုမှတ်လိုက်တိုင်းရှုမှတ်လိုက်တိုင်းအတိတစ်ချက်တိုးတိုးသွားတယ်ဆိုတဲ့သဘာဝကိုလည်းပဲသူကသိရတာပဲအနန္တရပစ္စယောကိုသိနေတာနဲ့တူလားမတူလားတစ်ချက်ရှုမှတ်လို့ရှိရင်တစ်ချက်အသိဉာဏ်ရသွားတယ်အဲ့ဒီတစ်ခုချင်းတစ်ခုချင်းပြက်ပြက်သားသားတိတိသွားတယ်ဆိုတော့အနန္တရပစ္စယောရဲ့အခြေအနေမှန်ကမိမိတဏ္ဍာမှာဘလောက်အကြီးကျယ်ဆုံးပြုတယ်လဲဆိုတာသိသွားတာဥပမာသိပ္ပံပညာရှင်တွေကရုပ်ကိုလေ့လာတယ်ဆိုတာတရားရှုမှတ်တဲ့လူလောက်ရုပ်ရဲ့အကြောင်းကိုသိဖို့မလွယ်ဘူးတရားရှုမှတ်တဲ့ပုဂ္ဂိုလ်ဟာရုပ်အကြောင်းကိုသိပ္ပံပညာရှင်တွေအများကြီးသိနိုင်စရာအကြောင်းရှိတယ်သိပ္ပံပညာရှင်တွေကအမိဝမ်းကနေပဋိသင်္ဍေနေတဲ့ဒီလူတွေရဲ့ဖြစ်ခြင်းအစကိုပဋိသင်္ဍေအစကိုသူတို့ကြည့်ပြီးတော့တဖြည်းဖြည်းကြီးထွားလာတယ်။ဘာကြောင့်ကြီးထွားလာတာလဲလို့သူတို့မေးလို့ရှိရင်သူတို့မှဖြေစရာရှိတယ်အာဟာရကြောင့်ကြီးထွားလာတယ်ဟုတ်လားအာဟာရကြောင့်ကြီးထွားလာတယ်လို့ဒီလောက်ပဲဖြေနိုင်ဒီထက်ပိုပြီးတော့ဖြေနိုင်စရာကတော့ဥတုကြောင့်ကြီးထွားလာတဲ့အပူအေးရဲ့ပြုပြင်မှုကြောင့်အမိဝန်းတွဲမှာရှိတဲ့အပူအေးရဲ့ပြုပြင်မှုကြောင့်ကြီးထွားလာတယ်လို့ဒီလိုသိပ္ပံကဒီလောက်ပဲသိထားတာရှိဥတုဇာယုတ်တွေကြောင့်လူတွေအကောင့်ထဲဖြစ်လာတယ်အာဟာရဇာယုတ်တွေကြောင့်လူတွေအကောင့်ထဲဖြစ်လာတယ်လို့သိပ္ပံကဒီလောက်ပဲလေ့လာနိုင်တယ်နော်တို့ပဋ္ဌာန်းဒေသနာတော့လေ့လာလိုက်တဲ့ကြာလေ့လာလိုက်တဲ့အချိန်ကျတော့ကမ္မစာယုတ်တွေကြောင့်ကမ္မစာယုတ်တည်းအထောက်ပံ့ကြောင့်ဒီလိုအကောင့်ထဲဖြစ်လာတယ်။စိတ်တစားယုတ်တည်းရဲ့အထောက်ပံ့ကြောင့်ဒီလိုအကောင့်ထဲဖြစ်လာတယ်ဆိုတော့ယုတ်ပိုင်းဆိုင်ရာမှာလည်းပြည့်ပြည့်စုံစုံသိရလားမသိရဘူး။သိရပါဗျာ။အများကြီးသိရ။အများကြီးသိရ။တိုးတော်လည်းပဲသူတို့ကဩဇာယုတ်တည်းကိုတော့သူတို့တွေကဗိုက်တာမင်လို့ခေါ်တဲ့သက်ဆောင်ဓာတ်တွေတတုဓာတ်တွေနဲ့ရှင်တွဲပြီးတော့ဒီဓာတ်တွေဟာခန္ဓာကိုယ်မှာမရှိမဖြစ်လိုအပ်တယ်ဒီဟာရီယာအစာအာဟာရကနေရနိုင်တယ်အတွင်းကနေပြီးတော့မှခန္ဓာဗေဒသဘောတရားအရာအထောက်ပံ့ပြုနိုင်တယ်ဆိုတော့သူတို့ကတော့ဩဇာရဲ့သဘာဝကိုရိပ်မိသိရှိတယ်လို့ပြောနိုင်တာပေါ့နော်ဒါကြောင့်မို့ဒီဩဇာဓာတ်ကခန္ဓာကိုယ်ကိုအခြေစိုးစုပြုနေတယ်ဆိုတာမြတ်စွာဘုရားဟိုးကလေးကပြောထားပြီးသားဟုတ်လားအပြင်ကအစာအာဟာရတရားဒီကိုထောက်ပံ့နိုင်တာမဟုတ်ဘူးအတွင်းဩဇာပါမဆိုတာသိပ္ပံကလည်းဒီကနေ့ခက်မှာသူတို့ဒါလေးကိုနည်းနည်းရိတ်လာရိတ်မိလာတာပေါ့အဲ့တော့တို့ကလူတယောက်အသက်ရှင်နေဆိုတာဒီရုပ်တရားတွေအသက်ရှင်ဖို့ဆိုတာရုပ်ဇီဝိတဆိုတဲ့အထောက်ပံ့ရှိမှဖြစ်မယ်အဲ့ဒါတွေဟာအစသိရတာဟုတ်ဇီဝိတရုပ်တွေအကြောင်းကိုသူတို့သိဖို့လွယ်ပါမလားမလွယ်ပါဘူးကမ္မဇာရုပ်တွေအကြောင်းသူတို့သိဖို့လွယ်ပါမလားမလွယ်ပါဘူးစိတ်တစားရုပ်တွေအကြောင်းသိဖို့လွယ်ပါမလားမလွယ်ပါဘူးမလွယ်ဘူးသိပ္ပံဓာတ်တွေဖော်ထုတ်နိုင်ဖို့မလွယ်ဘူးတို့မှအဲ့ဒီအာသာချက်တွေရှိတာပေါ့ပဋ္ဌာန်းဒေသနာတော့သင်ရတယ်ဆိုတာတကယ်ကိုအားကောင်းတာဒီယုတ်တွေအသက်ရှင်ရပ်တည်နိုင်ဖို့ဆိုတာဇီဝိတယုတ်တွေကလည်းပဲအလုံးလုံးနိုင်မှအသက်ရှင်ရပ်တည်နိုင်ဟောဇီဝိတယုတ်တွေဘယ်တော့မှဖြစ်တာလဲဆိုတော့ပဋိသင်္ဍေစိတ်မှကလေးကပါလာတယ်ဟုတ်လားဇီဝိတနံဇီဝိတတွေကလည်းပဋိသင်္ဍေစိတ်မှကလေးကပါလာတယ်ဇီဝိတယုတ်တွေကလည်းပဋိသင်္ဍေကမ္မစာယုတ်ထဲမှာစပြီးတော့ပါလာနေပြီပါလာနေတဲ့အတွက်တဘောလုံးဒီယုတ်တွေရှင်သန်အောင်သူကခြေဆုပြုနေတယ်ဆိုတာယုတ်ရဲ့ခြေဆုပြုတတ်တဲ့ဒီတရားတွေအဆင့်အထိသူကသိနေတာနော်မှန်ပါပါအဲ့တော့သူတို့ကြတော့ဒီဟာတွေသိဖို့လွယ်ပါမလားမလွယ်ပါဘူးဇီဝိတယုတ်တွေရဲ့အထောက်ပံ့ရှိတယ်ဆိုတာသူတို့မသိနိုင်တို့ကြတော့အဲ့ဒီအဆင့်ရောက်အောင်သိလိုက်
အဲ့ဒီအစေရောက်အောင်သိနိုင်တဲ့အပြင်ကိုဒီယုတ်တိဒီလိုယက်တိခွင့်ရဖို့ဘာလုပ်ရအောင်မလဲဆိုတော့နောက်ကဖြစ်ပေါ်နေတဲ့ပစ္စဇာတပစ္စယောဒါသူတို့ဘလို့မှမလိုက်နိုင်တဲ့အရာပဲနော်ပစ္စဇာတပစ္စယောပြတ်သွားတာနဲ့နောက်ကနန္တရားတွေအထောက်ပံ့ကမရှိတော့တာနဲ့ဒီယုတ်ကလည်းပြတ်သွားတာပဲသိရတာပဲနော်ဒါတော့ယုတ်တစ်ခုအသက်ရှင်ယက်တိခွင့်အတွက်ပဋ္ဌာန်းဒေသနာတော်လေ့လာတဲ့အခါမှာအင်မတန်အဆင့်မြင့်သွားတယ်တို့ကအင်မတန်အဆင့်မြင့်သွားတယ်ဇိဝိတယုတ်တည်းရဲ့အထောက်ပံ့ကောင်းနေရှိတယ်ဟုတ်လားမှန်ပါဗျာပစ္ဆာဇာနာပစ္စယောရဲ့အထောက်ပံ့ကောင်းနေရှိတယ်ဆိုတာလေးစတဖြည်းဖြည်းနဲ့ကိုယ်တန်တန်မှာဖြစ်နေတဲ့ယုတ်တရားတွေရဲ့အသက်ရှင်ရက်တည်မှုဟာဘလောက်အတွင်းမှာအလုံးလုံးနေရတယ်ဆိုတာဒီတို့ကသိသွားတာပေါ့နော်နန္တရားတွေအသက်ရှင်ရက်တည်ဖို့ဆိုတာလည်းပဲဒါအနန္တရပစ္စယောတို့တမန္တရပစ္စယောတို့ရဲ့အလုလုပုံကိုချိန်ပြီးတော့နန္တရားတွေဟာဘလို့အသက်ရှင်ရသလဲအာရမဏပစ္စည်းနန္တရားတွေဖြစ်ပေါ်လာအောင်ထုတ်လုပ်ပေးနိုင်တဲ့အာရမဏပစ္စည်းအဲ့ဒီအာရမဏပစ္စည်းတွေဆက်ပြီးတော့မှဒီစိတ်တွေဆက်ပြီးတော့မှအလုလုနိုင်အောင်စိတ်ဆိုတာလည်းအပြည့်တရားပဲရုပ်ဆိုတာလည်းပဲအပြည့်တရားပဲဒီလိုအပြည့်တရားတွေအကောင့်ထဲထင်ရလောက်အောင်အခုလိုရှိနေတယ်အကောင့်ထဲထင်ရလောက်အောင်ဖြစ်နေတယ်စိတ်တရားလေစိတ်ဆိုတာအာယုံကိုမိပြီးတော့ဖြစ်တာဆိုသည့်အတွက်ကြောင့်သူကငငယ်တည်းကအာယုံနဲ့နေရတယ်တစ်ချိန်လုံးအာယုံကရှိနေတယ်ဆိုသည့်အတွက်ကြောင့်အာယုံရှိနေတော့စိတ်ကလည်းတစ်ချိန်လုံးရှိနေတယ်လို့ထင်ရတယ်ဆိုတော့ဒီစိတ်တည်းရဲ့သဘောတဘာဝကိုလေဒီတိုင်းစိတ်တည်းရဲ့ရှင်သန်ပုံကိုသိသွားတာပေါ့ရှင်သန်ပုံကိုသိသွားသည့်အတွက်ကြောင့်စိတ်တွေဟာဘယ်ကနေဖြစ်နေတာလဲမျက်စိကနေဖြစ်နေတယ်နားတွေကနေဖြစ်နေတယ်နှာခေါင်းတွေကနေဖြစ်နေတယ်သူတို့အကူအညီနဲ့ဖြစ်နေတယ်ဆိုတာကိုသူကသိသွားတယ်နော်အဲ့လိုသိသွားတဲ့အတွက်ကြောင့်ဒီရုပ်နဲ့စိတ်ရဲ့ဆက်သွယ်ချက်ကိုလည်းသိသွားတယ်ဒါတွေဒီလိုအလင်းမပြတ်အောင်ဖြစ်နေဖို့အနန္တရပစ္စည်းကလည်းပန့်ပိုးသွားသေးတာ哦တမန္တရပစ္စည်းတို့ကလည်းပန်ဘူဝသည်တယ်ဒီအပြင်ကိုနန်ဇိဝိတယုတ်တရားလဲအလုလုပါမှဒီစိတ်တွေဟာအသက်ရှင်ရဟုတ်ပြီဒီအသက်ရှင်ဖို့ယုတ်ဇိဝိတနန်ဇိဝိတတို့ကလည်းပဲသူတို့ကလည်းအသက်ရှင်ဖို့ပန်ဘူနေတဲ့အတွက်သူတို့ကိုယ်တိုင်ကတော့ထာဝရရှင်သန်တဲ့ဟာတွေလားဆိုတော့မဟုတ်ပြန်ဘူးတဲ့သူတို့ကလည်းဖြစ်ပြီးပြတ်တဲ့အရာတွေဒါဖြစ်တယ်ဆိုတော့ဒီတဘာဝဖြစ်ပြီးပြတ်တဲ့တဘာဝတရားတွေချိတ်ဆက်ပြီးတော့ဒီလိုအလုလုနေပုံကအင်မတန်ထူးဆန်းနေတယ်အင်မတန်ထူးဆန်းနေတယ်ဟုတ်တယ်မဟုတ်လားတာမန်ညာနဲ့ဒါကိုသိဖို့လွယ်ပါမလားမသိဘူးဒါတွေမသိနိုင်တို့ဒါကြောင့်မို့အတိဝနာပစ္စည်းကိုလေ့လာတဲ့အခါမှာလည်းပဲကုသိုလ်တွေထက်ခတ်တလဲလဲဖြစ်မှအားရှိတယ်ကုသိုလ်တလဲအကုသိုလ်တလဲဆိုဘယ်ဟာမှအားမရှိဘူးဆိုတာလည်းပဲဒါသိသွားတာပဲစိတ်ရဲ့အင်အားဆိုတာအရအသေးဝနာပစ္စည်းချမ်းမှာစိတ်ကအင်အားတွေဖြစ်လာကုသိုလ်အင်အားတွေဖြစ်လာကုသိုလ်အင်အားဖြစ်ခွင့်ရဖို့မိမိတဏ္ဍာမှာကုသိုလ်တရားတွေကိန်းသွားအောင်ဖြစ်ဖို့ဆိုတာလေအသေးဝနာပစ္စည်းရဲ့ပံ့ပိုးမှုလိုအပ်တယ်ဖြစ်နေတယ်ဆိုရင်အသေးဝနာပဲဒီအသေးဝနာနေပြီးတော့မှဇာနာတို့မေဂတို့အဆင့်ထိရောက်အောင်သွားနိုင်တယ်ဆိုတာသူကဒီအထိကိုသိသွားတာဒီအထိသိသွားတာဆိုတော့တဘောအလုံးခြုံပြီးတော့အကုန်လုံး24ပစ္စည်းတွေကြီးဖြစ်နေတာပေါ့เนาะဒါကြောင့်ပမောက္ခကျုပ်ဆရာတော်ဘုရားကြီးကပြောတာပေါ့24နာရီလုံးလုံး24ပစ္စည်းတွေဖြစ်နေတာပါဆိုတော့တကယ်ဉာဏ်ကဒီလိုကွန်မြူနိုင်နေဆိုရင်တော့ဘယ်ချိန်မှမဆို24ပစ္စည်းတွေတစ်ခုခုတော့ဖြစ်နေတာပဲတစ်ခုခုတော့ဖြစ်နေတာပဲဖြစ်နေတယ်ဆိုတဲ့အခါမှာဒါတို့ကအဲ့ဒီအနေထားကိုရောက်အောင်လေ့လာဖို့လိုတယ်ဖြစ်နေတယ်ဆိုတာပုဂ္ဂိုလ်တ attva အနေနဲ့ဖြစ်နေတာမဟုတ်ဘူး။ဘာအနေနဲ့ဖြစ်နေတာတော့ဆိုတော့ပရမတ္ထတရားတွေအနေနဲ့ဖြစ်နေတယ်လို့ဒီလိုသိဖို့တော့လိုလားမလိုဘူးလား။မှန်ပါဗျာ။အဲ့ဒါအင်မတန်အရေးကြီးတယ်နော်။ပရမတ္ထတရားတွေအနေနဲ့ဖြစ်နေတာကိုမသိဘူးဆိုရင်ပုဂ္ဂိုလ်တ attva ဖြစ်နေတဲ့အယူမျိုးယူသွားနိုင်တာပေါ့။အဲ့ဒီအယူအမြင်စင်ကြယ်ရေးရအင်မတန်မှအရေးကြီးပါလား။ဒါကြောင့်မို့နေ့စဉ်နေ့စဉ်ကိုပြုနေတဲ့ကုသိုလ်လေးတွေကိုမလျော့သွားစေနဲ့ဆိုတာအဲ့ဒါပြောတာပဋ္ဌာန်းတည်တနာတော်နားလေတဲ့ခါကြတော့မိမိလက်ရှိကုသိုလ်ကနေလျော့မသွားစေနဲ့ဟုတ်လား
ဒါခဏခဏပြောရတယ်နေစဉ်ဘုရားဝတ်တက်တဲ့ကုသိုလ်မလျော့စေနဲ့နေစဉ်တရားထိုင်တဲ့ကုသိုလ်မလျော့စေနဲ့เนาะနေစဉ်ပန်းရည်ချမ်းလဲတဲ့ကုသိုလ်မလျော့စေနဲ့ဆွမ်းကပ်စင်မီကပ်တဲ့ကုသိုလ်မလျော့စေနဲ့ဆွမ်းလောင်းတဲ့ကုသိုလ်တွေမလျော့စေနဲ့ဘာဖြစ်လို့မလျော့စေနဲ့လဲလို့ဆိုတော့သူကပဋ္ဌာန်းဒေသနာတော်ရအကြောင်းအကျိုးဆက်နွယ်နေတာဟောဒီလျော့သွားပြီဆိုအကြောင်းအကျိုးဆက်နွယ်နေတာတွေသိရတဲ့အတွက်အကုသိုလ်ဖြစ်သွားပြီဆိုရင်အကြောင်းအကျိုးဆက်နွယ်မှုကအကုသိုလ်နောက်ပါသွားတယ်ဆိုရင်ကုသိုလ်ပြန်ဖြစ်ဖို့လွယ်ပါမလားအမြဲတမ်းပြိတ်ရွတ်နေတဲ့ပုဂ္ဂိုလ်ကပြတ်သွားကြည့်သူကမရွတ်ဖြစ်တော့မရွတ်ဖြစ်ပင်နဲ့တီဗီထိုင်ကြည့်ကိုရီးယားကြည့်ဘောလုံးကားကြည့်ဘောလုံးနဲ့ဘောလုံးပွဲတွေကြည့်ရှုပ်ပွဲတွေသွားအဲ့ဒီအချိန်မှာခါတိုင်းလုံနေကြပြတ်သွားပြီဆိုနောက်ပြန်ပြီးတော့တည်ဖို့မလွယ်ဘူးသူကအကုသိုလ်ကအကြောင်းအကျိုးဆက်သွားတာပဲဒါကြောင့်ပဋ္ဌာန်းဒေသနာတော်လေ့လာတဲ့လူဟာရှိပြီးသားကုသိုလ်မပြတ်အောင်တော့အထူးပါလို့ရမလဲဂယုစိုက်ဖို့လိုပါတယ်ဘာပဲဖြစ်ဖြစ်မပြတ်စေနဲ့တလတခါဘာလူတယ်တနေ့တခါဘာလူတယ်မပြတ်စေနဲ့เนาะနေ့စဉ်နေ့စဉ်ဆွန့်ကပ်တယ်မပြတ်စေနဲ့ရှိပြီးသားဟာမတိုးခြင်းတည်းရှိပြီးသားဟာအလျော့မခံနဲ့တို့ကကြာလီလျော့လီကြာလီလျော့လီဖြစ်လာငယ်ငယ်ကောင်ကဥပုသ်ဆောင်ဖြစ်တယ်အခုမဆောင်ဖြစ်တော့ဘူးเนาะအာအရင်တုန်းကတော့ဗာလေးလုပ်ဖြစ်တယ်အခုတော့မလုပ်ဖြစ်တော့ဘူးအရင်တုန်းကတနေ့တခါတရားဝင်ဖြစ်တယ်အခုမဝင်ဖြစ်တော့ဘူးဆိုတဲ့လူတွေကအပုံပဲဘာဖြစ်လို့လဲဆိုတော့ယုတ်ဝိတ္ထုပစ္စည်းတွေဖန်ဆာမှုနောက်ကိုလိုက်သွားကြတာ哦เนาะအဲ့တော့တရားမလုပ်ဖြစ်တဲ့အကြောင်းတွေကအများကြီးဒီကနေ့ဖြစ်အသက်ကြီးတဲ့လူရောငယ်တဲ့လူရောအမတန်မှဒီအင်တာနက်ပေါ်လာတယ်ဒီ Facebook တွေပေါ်လာတယ်ဆိုတာသူကအချိန်နဲ့အများကြီးယူသွားတယ်အမတန်မှလူတွေရဲ့မေတ္တာတရားဖြစ်ပေါ်ဖို့တရားနဲ့တရားခွင့်လွှတ်ဖို့နားလည်ဖို့နှွေးထွေးမှုရဖို့ဆိုတာဒီကနေ့ခေတ်ကမလွယ်ဘူးသားတွေကြီးလိုက်လဲအဲ့ဒါပဲတောက်တောက်နဲ့လုံနေတယ်သမီးတွေကြီးလိုက်လဲတောက်တောက်နဲ့လုံနေတယ်မိခင်နဲ့သားသမီးနှွေးနှွေးထွေးထွေးစကားပြောဖို့အချိန်မရှိဘူးတငယ်ချင်းတွေအချင်းချင်းတွေ့ပြီးတော့မှမင်းတို့တို့တွေအကောင်းမှုကိုယ်တို့တွေအတူလှုပ်ဖို့အချိန်မရှိဘူး။ဘုန်းကြီးကျောင်းလာတယ်။မိဘတွေကဘုန်းကြီးမလာပြီးတော့ကြော့ပြီးတော့စကားလေးပါလေးပြောသူတို့တွေကအခုဘေးမှာထိုင်ပြီးတော့တောက်တောက်လှုပ်နေတာပဲ။နော်။ဘုန်းကြီးကျောင်းရောက်ထားတော့မှဒီအလုပ်တွေဟာကုသိုလ်မဖြစ်တော့ဘူး။အာယုံကအဲ့ဒီမှာပဲနေတယ်ဆိုတော့ကုသိုလ်အာယုံရှိပါတော့မလား။ရှိပါဘူး။အေးကုသိုလ်အာယုံမရှိတော့ဘူး။အဲ့ဒီအမတန်အန္တရာယ်ကြီးတဲ့အခြေအနေမှာဖြစ်နေတာပေါ့နော်အခုကြည့်ရတာတော်တော်လေးကလေးတွေရောသာသနာမှာရှိတဲ့ကိုယ်ရင်းတွေဥစဉ်နေရအစအဲ့ဒီအန္တရာယ်တော်တော်ကိုကြီးနေတယ်ကြီးနေတဲ့အခါကျမိဘနဲ့သားသမီးနှွေးထွေးမှုမရှိဘူးနော်သီလထဲမှာစာရိတ္တသီလနဲ့ဝါရိတ္တသီလရှိတယ်မဟုတ်လားမိဘကသားသမီးကိုပြုချင်ရမယ့်ဝတ္တရားတွေရှိတယ်သားသမီးကမိဘကသားသမီးဆရာနဲ့တပည့်တပည့်နဲ့ဆရာလည်းနဲ့မရဆရာနဲ့တကဒီလိုပြန်လည်ပြုချင်ရမယ်ဝတ္တရားတွေမပြုချင်တော့ဘူးတဲ့ဒီကနေ့ခေတ်ကစာရိတ္တသီလတွေပျက်စီးသွားပြီစာရိတ္တသီလပျက်စီးရင်ဝါရိတ္တသီလလည်းမရှိနိုင်တော့ဘူးသူတစ်ပါးအသက်မတတ်ဘူးဆိုတော့မေတ္တာတရားရှေ့ဆောင်ပြီးလောရတဲ့အာဒောသောသီလဟေတုလို့ဆိုသည့်အတိုင်းဒီဟာဆောက်တည်တယ်ဆိုတာမေတ္တာအခြေခံရတယ်အဲ့ဒါတွေပါမရှိတော့စာရိတ္တသီလချုပ်ရင်းရင်ကျန်တဲ့သီလလည်းမရှိတော့ဘူးပေါ့နော်မိဘကလည်းသာသမီတွေမဆောင်ရှောက်တော့ဘူးသာသမီတွေကလည်းမိဘကိုမဆောင်ရှောက်တော့ဘူးအဲ့လိုအပြန်အလှန်ဆောင်ရှောက်မှုတွေဝေးလာကြတယ်အချိန်မပေးနိုင်ဘူးအချိန်ရပေပေါ်မှာပဲပေးလဲဆိုတော့ TV တို့ Internet တို့အဲ့ဒီ Facebook တို့ပေါ်မှာပဲအချိန်ကြီးအများကြီးပေးထားတယ်နှွေးနှွေးထွေထွေမိသားစုချင်းကျင်ကျင်နန်းနန်းနှွေးနှွေးထွေထွေတိုင်တိုင်မင်းမင်းဆွေဆွေနှွေးနှွေးဒါမျိုးတွေမရှိတော့မရှိတော့တယောက်နဲ့တယောက်ယုံကြည်မှုမရတော့ဘူးမေတ္တာမရတော့ဘူးယုံကြည်မှုမရတော့တဲ့အတွက်မေတ္တာလည်းမရှိတော့ဘူးပေါ့မေတ္တာမရှိတော့တယောက်နဲ့တယောက်မယုံဘူးမယုံတော့အမြဲတမ်းပြဿနာတွေဖြစ်ရတယ်ငြိမ်းချမ်းမှုလည်းပဲမရနိုင်တော့ဘူးယုံကြည်မှုမရှိဘူးလေသူ့လည်းကိုမယုံကိုလည်းသူမယုံနှွေးထွေးမှုမှမရှိတာယုံကြည်မှုဆိုတာပဲရှိပါမယ်နော်မေတ္တာတရားတို့အကျဉ်းနာတို့ခွင့်လွတ်မှုတို့နားလည်မှုတို့ရှိမှမရှိတော့ပဲအဲ့ဒါတွေကဘယ်ရလာလဲဆိုတယောက်နဲ့တယောက်နှွေးနှွေးထွေးထွေးနဲ့ယုံယုံကြည်ကြည်နဲ့လက်ပွန်းတနည်းနေပြီးတော့မိသားစုပုံစံလေးမေတ္တာလေးတွေမရှိကြတော့ဘူးတူဦးမေတ္တာတူဦးမှမရှိကြတော့ဘူး
မေတ္တာစကားမပြောနိုင်တော့ဘူးလေနော်မပြောနိုင်သေးတဲ့အတွက်ကြောင့်ဒီကုသိုလ်တရားတွေဘက်ကလည်းချွတ်ရင်းအားနည်းလာတာပေါ့လူတွေမှာကုသိုလ်တရားမရှိတော့ဘူးခုခေတ်လူတွေကတော်တော်ကိုနည်းသွားပြီတော်တော်ကိုနည်းသွားပြီစဉ်းစားကြည့်နော်ဟိုအကုသိုလ်မလုပ်တိုင်းသူများအသက်မတက်လို့အကုသိုလ်မဖြစ်လို့ကုသိုလ်ဖြစ်တယ်လို့မြန်မာအောင်မေးနေနော်ကုသိုလ်မဖြစ်ပဲနဲ့အမောဟတွေကြီးစိုးပြီးတော့ကုသိုလ်မဖြစ်ပဲနဲ့နေနေတဲ့ပုံကိုယ်တွေတဘုံကြီးကုသိုလ်မလုံနိုင်တဲ့ပုံကိုယ်တွေတဘုံကြီးကုသိုလ်စိတ်လည်းမဖြစ်ဘူးကုသိုလ်အလုပ်လည်းမလုံနိုင်ဘူးအိမ်မှာနေပြီးတော့ငြိမ်ငြိမ်လေးနေပြီးတော့အကုသိုလ်ဖြစ်နေတဲ့လူတွေလည်းအပုံပဲသူများအတ္တတမတ္တတာစိတ်ထဲကတော့အကုသိုလ်ကြီးဖြစ်နေတယ်မဟုတ်လားစိတ်လေတဲ့စိတ်ပြက်တဲ့ဒီကနေ့ခေတ်ဗမာပြည်မှာမကြားဘူးလားတော်တော်ကြားနေရတာပေါ့တို့ကြံနေကိုတတ်တည်ပြန်ပြီအမိစားအစင်မပြေလို့တို့ကြံနေဇွဲကြုံကြတည်ပြန်ပြီဒါတွေကဘာဖြစ်တာလဲဆိုတော့ကုသိုလ်ပေါ်မှာအချိန်မပေးနိုင်ဘူးလားနော်တယောက်နဲ့တယောက်စကားမပြောနိုင်ဘူးနှွေးထွေးမှုမရနိုင်ဘူးတူးမြတ်တာတူးမှမရှိနိုင်တော့ဘူးဆိုတော့ယုံကြည်မှုကင်းမဲ့လာတဲ့တနေ့ကျတော့ဒါတွေဖြစ်လာတာပြဿနာတွေမကြည်လင်မှုတွေအစင်မပြေမှုတွေတနေ့တခြားကြီးထွားလာတာပေါ့ပဋ္ဌာန်းဒေသနာတော့ဒါလေးတွေကိုလေ့လာခြင်းအပြင်ကိုယ့်ရဲ့ဘဝအခြေအနေမှန်ကိုယ့်ရဲ့အခြေအနေမှန်ကိုသိတဲ့အခါမှာပဋ္ဌာန်းဒေသနာတော်တွေကိုလေ့လာလို့ရှိရင်စိတ်ကအမြဲတမ်းငြိမ်းချမ်းနေတယ်အဖော်မလို့ညံ့များစဉ်းစားပြီးဘာလို့စဉ်းစားပြီးအဖော်မလို့ပဋ္ဌာန်းအဖော်နဲ့နေပါ तू ကကြာလေကျင်တ်ဆရာကောင်းလေဘုန်းကြီးအခုဒီမှာပဋ္ဌာန်းဟောတဲ့တလလုံးတော့ဒါပုံမွင့်လင်းလင်းပြောပြမယ်အခုတလားပြေတော့ဒီချားထဲမှာဧည့်သည်သိပ်ပြီးတော့အတွေ့မခံတနေ့ကုန်ပဋ္ဌာန်းနှလုံးသွင်းပြီးတော့နေတယ်အဖို့ဆိုတာတခါမှမျောလင်းတောင်းတတာမရှိဟာဘယ်သူတော့ငါလာကောင်းမှာပဲတခါတော့မှတယောက်မှမလာတချို့ကဖုံးဆက်တယ်တပိတော့လာမလို့ဖျားမလာနဲ့အုံမအားသေးဘူးဒီလိုပြောလိုက်တာတလားလုံးပဋ္ဌာန်းဖို့နဲ့နေတယ်ဘလောက်ချမ်းသာတယ်နော်အမတန်ကောင်းနဲ့အမတန်ကောင်းနဲ့စိတ်ချမ်းသာတယ်ပေါ့အေးကုသိုလ်စိတ်ကြီးကြီးဖြစ်တယ်တော့ပဋ္ဌာန်းဒီခန္ဓာကိုယ်မှာပဋ္ဌာန်းနေကြီးဖြစ်နေတော့တာတလားလုံးတလားလုံးဘလောက်ကောင်းနဲ့မနဲ့အာယုံဆွမ်းစားပြီးပဋ္ဌာန်းမဲ့နှလုံးသွင်းတယ်ဒီနေ့ဟေတုပစ္စယောပြောမယ်ဆိုတရားထိုင်တာတော့တရားထိုင်ပြီးနှလုံးသွင်းတာစာဖတ်ပြီးနှလုံးသွင်းရုံနဲ့ပဋ္ဌာန်းကဟောလို့သိမရဘူးနော်တရားထိုင်နေစိတ်ကလေးတည်ငြိမ်သွားပြီဆိုရင်အဲ့ဒီချိန်ကျမှပဋ္ဌာန်းဟုတ်တယ်နင်းနေပပလေးလာတယ်ပြီးတရားပြန်ထိုင်တယ်ပြန်ထိုင်ရင်းနဲ့ပဋ္ဌာန်းနဲ့ပြန်ပြီးတော့နှလုံးသွင်းတယ်အိယာထဲလဲတယ်ပဋ္ဌာန်းမဲ့နှလုံးသွင်းတယ်ပြီးတော့မှဒီမှာပြောပြတယ်စွမ်းနိုင်တယ်လို့ပြောပြတယ်နော်ဆိုတော့မိမိတန်တယ်မှာဘာပဲကိန်းပဋ္ဌာန်းလေကိန်းပဋ္ဌာန်းကိန်းတော့ထူးဆန်းစွာပေါ့လေဟိုတို့မှာလေယောဂါရှိလေယောဂါရှိတယ်ဆိုတော့လေရအမြဲတမ်းအထက်ကိုဆန်းနေတာပဲအာယုံစားပြီးအထက်လေဆန်းနေနေဆုံးစားပြီးဆန်းနေဆိုတော့အံ့ဩစရာကောင်းတာကပဋ္ဌာန်းစပြီးဟောပြီးတော့သုံးရက်မြောက်မှာဒီလေယောဂါမရှိတော့မရှိတော့တော့ဖြစ်လာတာပေါ့နော်ဖြစ်ဖြစ်နေဟာလေယောဂါလေအပေါ်အထက်ဆန်းတာတွေမဖြစ်တော့ပါလားဟုတ်တဖြည်းဖြည်းနဲ့စောင့်ကြည့်လာတဲ့အခါကျတော့အခုတလပြည့်ပြီးတော်တော်များများတက်တာလားမဖြစ်တလောက်နေနေရှိသွားတာပေါ့တတော်ကိုတက်တာပါလေကလေးတွေတောင်အံ့ဩနေဘုန်းကြီးအရင်တော့လည်းမဖြစ်တော့ဘူးပဲဒီဟုတ်တယ်ငါလည်းအံ့ဩနေတာပဲဟုတ်လားဆိုတော့ကုသိုလ်ကစိတ်ထဲရောက်လာပြီဆိုခန္ဓာကိုယ်မှာပါဒီကုသိုလ်ရဲ့တတ္တိတွေပြန့်သွားတယ်စိတ်တစားရုပ်တွေဖြစ်သွားတာဟုတ်ပဋ္ဌာန်းကနော်ဒီခန္ဓာကိုယ်ကိုကျမ်းမာအောင်လေလုံနိုင်တယ်လို့ဖြစ်မနေဘူးလားနော်အဲ့တော့ပဋ္ဌာန်းသာမြန်မြန်နှလုံးသွင်းရင်လေဉာဏ်နဲ့အစိတ်ပိုင်းနဲ့စိတ်တစားယုတ်တွေကောင်းသွားတာကိုသူကစိတ်တစားယုတ်ကကောင်းသွားတဲ့ခါကျတော့ဥတုစားယုတ်မှလည်းကောင်းသွားတယ်အဟာရစားယုတ်တွေထဲ့တဲ့ခါကျတော့လည်းကောင်းသွားတာပေါ့လက်ခံနိုင်တဲ့စွမ်းရည်ရှိသွားတော့သူကချမ်းမာလာတဲ့သဘောရှိတာပေါ့နော်ပဋ္ဌာန်းဒေသနာတော်လေ့လာရချင်အင်တန်ကောင်းပါတယ်ဒါလက်တွေ့အကျိုးကျေးဇူးပဲနော်အဲ့တော့အခုဒီတရားနာပရိသတ်တွေလည်းနေ့စဉ်နေ့စဉ်ဒီဥလာနေတယ်ဆိုနေတဲ့တတ္တိတော့မဟုတ်ဘူးပေါ့
သဘောပေါက်တယ်မဟုတ်လားကိုယ့်ကိုယ်ကိုကျင့်တတ်ဖို့လိုတယ်အဲ့တော့နောက်တစ်ခုပြောပြမယ်ဒီမကြီးတယောက်ကသူကအမြဲတမ်းသူ့စိတ်ထဲမှာဖြစ်ပေါ်နေတာသူ့ဘဝမှာစီဝါလည်းပြည့်စုံနေနောက်အချွေရန်ပရိသတ်တွေတာသမီတွေအလုသမားတွေအကုန်လုံးပြည့်စုံနေပြည့်စုံပေမဲ့ဖျားတဲ့တပည့်တော်ဘဝမှာအမြဲတမ်းတစ်ခုခုတော့လိုနေတာပဲဘာဖြစ်လို့လဲဆိုတော့သူပြောတယ်ဘလူးမှတော့တပည့်တော်ပြဿနာမရှာဘူးတဲ့ငြိမ်းချမ်းပါတယ်တဲ့အားလုံးပြည့်စုံနေအားလုံးပြည့်စုံရဲ့သားနဲ့ဓမ္မကြီးကဘာဖြစ်လို့မပြည့်စုံတာတော့လို့ဆိုအဲ့ဒါတပည့်တော်မသိဘူးတပည့်တော်စိတ်ထဲမှာအားလုံးတော့ပြည့်စုံတယ်သားသမီးတွေလည်းလိမ္မာတယ်စီးပွားဥစ္စာနဲ့လည်းပြည့်စုံရဲ့သားနဲ့စိတ်ကမငြိမ်းချမ်းဘူးဗျာ။ဘာကြောင့်မငြိမ်းချမ်းတာတော့ဘုန်းကြီးလာမေးတယ်နော်။မငြိမ်းချမ်းတာတော့ဘာကြောင့်မငြိမ်းချမ်းတာတော့ရုပ်ဝတ္ထုပစ္စည်းတွေတပည့်တော်မှာအားလုံးပြည့်စုံတယ်။သားသမီးတွေလည်းလိမ္မာတယ်နော်။ခင်မွန်းဖြစ်တဲ့ပုဂ္ဂိုလ်နဲ့စီးပွားကောင်းကောင်းမွန်မွန်ရှာကျွေးရတဲ့အဲ့တပည့်တော်မှာအားလုံးပြည့်စုံတယ်တိုက်ရောတာရောအကုန်လုံးစီးပွားဥစ္စာဒါပေမဲ့စိတ်ကမငြိမ်းချမ်းဘူးဗျာ။ဘာမှပူစရာမရှိပဲပူနေတယ်အဲ့ဒါကိုလည်းထိန်းလို့မရပါဘူးတဲ့ဒီလိုပြောတယ်အဲ့ဒါဒီကမကြီးပါလဲသိလားလို့ရုပ်ဝတ္ထုတွေဘယ်လောက်ပဲပြည့်စုံပြည့်စုံမိမိစိတ်မှာတမာတိမရှိဘူးကိလေသာအနောက်ရှက်ကိုမသိဘူးနော်မှန်ပါဗျာရှင်းရှင်းပြောရင်တော့မိမိတဏ္ဍာမှာဖြစ်ပွားနေတဲ့ပရမတ္ထတရားတွေကိုတစ်ချိန်တစ်ခါမှနားမထောင်ခဲ့ဘူးမသိခဲ့ဘူးပရမတ်ဆိုတာဘာမှနားအောင်မသိဘူးပေါ့ဒါလို့ဖြစ်တယ်အဲ့တော့ဒီမှာကြီးတပည့်တော်တစ်ခုတော့လုတ်တယ်ဖျားပဋ္ဌာန်း24ပစ္စည်းတော့ပူဇော်တယ်အဲ့တော့ပဋ္ဌာန်းနေ့တိုင်းပူဇော်ရင်စိတ်ငြိမ်းချမ်းတယ်ဆိုလို့တပည့်တော်ပူဇော်တာပူပြီးတော့စိတ်တွေဆင်းရဲတယ်လို့ဖြစ်တယ်ဘလို့ဖြစ်တယ်လဲပြောပါအောင်ဆိုပထမတော့တဲ့24ပစ္စည်းအတူလေးပူဇော်တယ်ပေါ့လေအတူလေးပူဇော်တဲ့အခါမှာခဏလေးနဲ့ပြီးတော့တိတ်ပြဿနာမရှိဘူးတဲ့ဒီတော့လေဒီတိုင်းပဲအချိန်တိုင်းရွတ်လိုက်တာပဲတဲ့အချိန်တိုင်းပူဇော်လိုက်တာပဲဆိုလိုက်တာပဲပြီးသွားတာပဲဒါပေမဲ့ငွေချင်းတယောက်ကပြစ္ဆယနိဒိတာပူဇော်ရမယ်လို့ဆိုတဲ့အတွက်ကြောင့်အဲ့ဒါအကြာကြီးသူကနိုင်ဝက်လောက်ကြာတာကိုနော်ကြာတဲ့အခါကျတော့သူ့မှာအဲ့ဒါဟာစိတ်ဖြစ်စည်းမှုဖြစ်လာတယ်ပဋ္ဌာန်းဆိုတာတပိုင်းတစားနဲ့လည်းရပ်လို့မရဘူးလို့ပြောတယ်တပိုင်းတစားနဲ့ရရင်လက်တရားစိတ်ဆူတတ်တယ်လို့ပြောတယ်ပေါ့အဲ့ဆိုတပည့်တော်ဒါကြီးကိုမပြီးပြောင်းရွာတာတော်တော်ပင်ပန်းနေဖျားတကယ်လို့အဲ့ဒီနေ့မရွတ်တဲ့နေ့ဆိုရင်တခုခုဖြစ်မှကြောက်နေတာနဲ့အယံပင်ပန်းတာပဲတဲ့ပဋ္ဌာန်းပူဇော်မှတပည့်တော်စိတ်တွေဆင်းရဲလိုက်တာတဲ့ဆိုပဋ္ဌာန်းပူဇော်လို့စိတ်ပြတ်တဲ့လူလည်းရှိတယ်နော်ဘာဖြစ်လို့လဲတခုခုဖြစ်မှကြောက်တယ်ဟိုမပြီးရင်နဲ့နှက်တည်နှက်ကင်တတ်တယ်ဟုတ်လားပဋ္ဌာန်းနဲ့မကင်ပါဘူးနှက်ချစ်တာเนาะပဋ္ဌာန်းကဘာဖြစ်တာနှက်ချစ်တာအဲ့တော့ဟိုဒကမာကြီးသူဘာဖြစ်လို့ပဋ္ဌာန်းပူဇော်ရင်ဒီလိုဖြစ်တယ်လဲဆိုတော့ပဋ္ဌာန်းကိုပရမတ္ထဉာဏ်ရောက်အောင်မလေ့လာတဲ့အခါကျတော့မငြိမ်းချမ်းမှုဖြစ်နေတာပေါ့အခုတို့ကဟိုသဘောတရုတ်တွေမသိပြင်မယ်ဒီလိုနားလိုက်ရတဲ့အခါကျတော့ပဋ္ဌာန်းပူဇော်တိုင်းပူဇော်တိုင်းစိတ်မအေးချမ်းဘူးလားအရန်ကိုစိတ်အေးချမ်းသွားတယ်เนาะအဲ့တော့ဒီမကြီးလို့အဲ့တော့တစ်ခုပဲအဲ့ဒီတစ်ခုလေးနားလဲရင်နားလဲပြီးတော့ပဋ္ဌာန်းကိုပူဇော်ရင်တော့စိတ်အေးချမ်းမယ်လို့ဒီမကြီးပဋ္ဌာန်းပူဇော်တဲ့အချိန်မှာဘယ်လိုစိတ်ဖြစ်နေတော့တပည့်တော်ကအချိန်မှန်ပူဇော်ရမယ်လို့ပြောလို့အချိန်မှန်မှမှကြောက်ရတာလည်းဒုက္ခဖြစ်ရတဲ့เนาะမပြီးမှလည်းဒုက္ခတို့ကြောင့်နေအဲ့ဒီအချိန်တယ်လီဖုန်းလာမပြောရင်လည်းဒုက္ခသူကပဋ္ဌာန်းပူဇော်ရလို့ဒုက္ခတွေအများကြီးဖြစ်နေတယ်เนาะပဋ္ဌာန်းပူဇော်ရလို့ဒုက္ခတွေအများကြီးဖြစ်မနေဘူးလားဖြစ်နေတယ်အဲဖြစ်နေတယ်ဒီတော့အေးပဋ္ဌာန်းပူဇော်တယ်ဆိုတာအေးချမ်းချမ်းပူဇော်ရမယ်ဒါဘယ်လိုဖြစ်နေလဲဆိုပုဂ္ဂိုလ်တ attva ပေါ်မှာအခြေခံပြီးအလုလုတဲ့အခါကျတော့ဒီလိုဖြစ်နေတယ်လောဘနဲ့အလုလုတာဖြစ်နေတယ်သူကတော့အောင်မြင်ခြင်းလို့ဖြစ်စည်းဥစ္စာရခြင်းလို့လုတာမဟုတ်စိတ်ငြိမ်းချမ်းခြင်းလို့လုတာစိတ်ငြိမ်းချမ်းခြင်းလို့လုရတာနဲ့မငြိမ်းချမ်းမှုဖြစ်တယ်ပေါ့တခြားပုဂ္ဂိုလ်တွေကလည်းဒ
ီရည်ရွယ်ချက်အမျိုးမျိုးနဲ့ပူဇော်ကြတာပဲပထေဖြစ်ခြင်းလို့စီးပွားရေးအဆင်ပြေခြင်းလို့အောင်မြင်ခြင်းလို့တိုက်ခံနောက်ရှက်ကင်းခြင်းလို့ဆိုတော့ဘုန်းကြီးကတော့တော်တော်အားနာတယ်ဖရာကိုအားနာဖို့ကောင်းတာပေါ့ဟုတ်တယ်မဟုတ်လားမြတ်စွာဘုရားဒီပဋ္ဌာန်းသဗ္ဗညုတဉာဏ်ရဖို့ဘယ်လောက်အားထုတ်ခဲ့ရလဲ၄သိန်းချင်းနဲ့ကဘာသသိန်းအားထုတ်မှရထားတဲ့သဗ္ဗညုတဉာဏ်တော်ကြီးကိုလောဘအတွက်သုံးတယ်ကိုအောင်မြင်မှုအတွက်သုံးတယ်ဆိုတော့အားနာဖို့ကောင်းတယ်ဟုတ်တယ်မဟုတ်လားအမတန်အားနာဖို့ကောင်းတယ်တခါတလေစိတ်ထဲမှာဟာမြတ်စွာဘုရားဟိုဒါစော်ကားတယ်လို့များဖြစ်နေတယ်တချို့ကလာပြောလို့ရှိတယ်ခေါင်းကြီးအရှင်ဘုရားကြောင်းဆောက်တံမြန်မြန်ပြီးကျင်ပဋ္ဌာန်းရွတ်တဲ့ဟေးမပြီးကျင်နေဒီကြောင်းအတွက်နဲ့တော့မြတ်စွာဘုရားရဲ့တပ်ပညုတ္တဉာဏ်ကြီးတို့မသုံးကျင်ဘူးဟုတ်တယ်မဟုတ်လားအာကြောင်းကြီးဆောက်စမ်းပါအရှင်ဘုရားပဋ္ဌာန်းနဲ့ဆောက်တယ်ပဋ္ဌာန်းနဲ့သာဆောက်အောင်မြင်တယ်မအောင်မြင်ချင်ပါဘူးပဋ္ဌာန်းကိုကြောင်းဆောက်ဖို့တော့မသုံးကျင်ပါဘူးသုံးလိုက်တဲ့အတွက်သဗ္ဗညုတဉာဏ်တော်ကြီးကြောင်းဆောက်တဲ့နေရာသုံးသလိုဖြစ်မှာပေါ့တို့ကပူဇော်ရမယ့်ဟာကိုအဲ့ဒီလိုတော့မလုံနိုင်ပါဘူးလို့တို့ပြောလိုက်တာနော်မှန်ပါပါဘုရားအဲ့တော့တို့လည်းပဲပဋ္ဌာန်းကိုတလွဲတော့မသုံးစေချင်ဘူးအခုကပဋ္ဌာန်းကတလွဲသုံးတဲ့လူတွေများလားမများဘူးမှန်ပါပါဘုရားဟိုဟာအတွက်သုံးခြင်းပဋ္ဌာန်းဆိုတာလူရာကိုသုံးနိုင်တယ်အင်မတန်အားကြီးတာဟုတ်လူရာကိုသုံးနိုင်တယ်ဆိုတာဒီနေရာမှာပြောကျင်တာကပဋ္ဌာန်းကိုလောဘအတွက်မသုံးပါနဲ့ကိုယ့်ရဲ့အတ္တအတွက်လည်းမသုံးပါနဲ့မာနအတွက်မသုံးပါနဲ့တခါကြီးတယောက်ကပြောဘူးတာရှိတယ်တပည့်တော်တဲ့လူတယောက်ကိုအမတန်မုန်းတယ်အလုတ်ထဲကနေထုတ်ချက်တာသူအဲ့ဒါဖျားတဲ့တိုက်ဆိုင်နေတဲ့သွားလည်းမသုံးနိုင်ဘူးနော်အဲတိုက်ဆိုင်နေဖျားတဲ့အဲ့လူကြည့်ပြီးတော့သူကနတ္ထိပစ္စယောနတ္ထိပစ္စယောဒါကြီးပဲမျက်စိမိတ်ပြီးဆိုတာတဲ့ပကြာမီအဲ့ဒီလူပြောင်းသွားရတယ်တဲ့တော်ကြံနေအဲ့ဒါလည်းအတုလိုက်ပြီးမသုံးလိမ့်နဲ့ဩနော်ဆုလိုတာကအာနာဖို့ကောင်းတယ်ဒါတိုက်ဆိုင်လို့လည်းဖြစ်ချင်းဖြစ်မှာပေါ့မကောင်းတဲ့နေရာမှာသုံးတာတရားဘူးအဲ့ဒါမျိုးတွေကလည်းရှိသေးတာပေါ့နော်အဲ့လူဘယ်လောက်များငရေကြီးမလဲလို့အဲ့တော့ခုနကပြောသလိုမြတ်စွာဘုရားရဲ့သဘောတွေအဓိပ္ပာယ်တွေအခုတော့နားလည်တင့်တဲ့လောက်နားလည်သွားပြီပေါ့လေတကယ်လို့များနားမလည်ခဲ့ဘူးဆိုရင်တော့မှမြတ်စွာဘုရားရဲ့တပ်ပညုတ္တဉာဏ်တော်ကြီးကိုပူဇော်သောအဖြစ်เนาะပဋ္ဌာန်းဒေသနာတော်ကိုပူဇော်တာပို့ပြီးတော့မကောင်းဘူးလားမှန်ပါတယ်ဗျာအဲ့တော့အဲ့လိုသာပူဇော်ပါပို့ပြီးတော့ကုသိုလ်တွေအဆင့်တန်းမြင့်တယ်ကိုပို့ပြီးတော့ကုသိုလ်အဆင့်တန်းမြင့်သည့်အတွက်ကြောင့်ကြံတဲ့ဟာတွေကအကျိုးမပေးဘဲနေပါမလားဟုတ်တယ်မဟုတ်လားကိုယ်လိုချင်တာကပို့ပြီးတော့ဖြစ်နိုင်ခြင်းရှိတာပေါ့နော်လောဘအတွက်လောက်ကလေးနဲ့မတုံးပါနဲ့ဒေါသအတွက်လောက်ကလေးပဲမတုံးနဲ့တကယ်တပည့်ညွတ်တဲ့ဉာဏ်တော်ကြီးကုသိုလ်စိတ်ကလေးနဲ့ပူဇော်ပဋ္ဌာန်းပူဇော်တဲ့ပုဂ္ဂိုလ်တွေကအများအားဖြင့်အကုသိုလ်နဲ့ပူဇော်တာနော်ဟုတ်တယ်မဟုတ်လားအများအားဖြင့်ဆိုတာလဲထည့်ပြောရသေးတာလေရောက်တိုင်းမဟုတ်ဘူးလို့ပြောတာအများအားဖြင့်ဆိုတာအောင်မြင်ခြင်းလို့ပူဇော်တယ်ဆိုလောဘနဲ့ပူဇော်တာပေါ့အစဉ်ပြေခြင်းတို့ပူဇော်နဲ့လောဘကြီးနဲ့ပူဇော်တာပေါ့နော်ဟိုဟာရကြင်တာရကြင်ဆိုတာလဲလောဘကြီးနဲ့ပဲမဟုတ်လားနော်အဲ့ဒါဆိုတော့အကုသိုလ်နဲ့ပူဇော်တာပဲပေါ့ဒါကိုပြောတာပါအကုသိုလ်နဲ့မပူဇော်စေခြင်းလို့ပြောတာနော်စကားကိုလည်းထောက်မှဆိုရသေးတယ်စစောကပြောတယ်လို့ပေါ့အဲအကုသိုလ်နဲ့မပူဇော်ပါနဲ့ကုသိုလ်နဲ့ကုသိုလ်စိတ်ကလေးနဲ့သာပူဇော်လို့ရတော့မိမိတဏ္ဍာန်ကုသိုလ်စိတ်တွေထပ်ထပ်ပြီးတော့အသေးဝနဖြစ်သွားတာပေါ့ဒါကြောင့်ပဋ္ဌာန်းပူဇော်ရင်အသေးဝနဖြစ်အောင်ပူဇော်ကုသိုလ်တွေထက်ထတိုးအောင်ပူဇော်ပဋ္ဌာန်းပူဇော်ရင်လည်းအကုသိုလ်အသေးဝနတွေမဖြစ်စေနဲ့ဘာအသေးဝနဖြစ်အောင်ပူဇော်မယ်ကုသိုလ်အသေးဝနဖြစ်အောင်ပဋ္ဌာန်းပူဇော်လိုက်ကုသိုလ်ပြီးရင်ကုသိုလ်တွေထက်ထပြီးတော့တိုးလာရမယ်အဲ့တော့လောဘအတွက်နဲ့ပူဇော်မယ်ဆိုရင်အကုသိုလ်တွေပဲထက်ထပြီးတော့အကုသိုလ်ပဋ္ဌာန်းဆက်ကြီးဖြစ်သွားမှာပေါ့။ဟုတ်ပြီလား။အဲ့ဒါဒီဟာလိလာတဲ့အခါမှာလေတို့ကသိချစဉ်းစားကြည့်မယ်။ဒီပဋ္ဌာန်းဒေသနာ24ပစ္စည်းကိုကြည့်လိုက်။အဲ့ဒီထဲမှာလူတို့နတ်တို့ဗြဟ္မာတို့ပါသလား။ပုဂ္ဂိုလ်တတ္တဝါအနေနဲ့ပြောထားတဲ့ဟာတွေပါလား။24ပစ္စည်းကိုနည်းနည်းလိလာကြည့်လေ။ရုပ်တည်နံနေကြည့်ပဲမဟုတ်လား။နော်။
ဥပမာဆိုပါတော့တို့နံကနံကိုကျေစုပြုတဲ့ဟာပစ္စည်းလေးတွေကဟေတုကိုလေ့လာကြည့်ဟေတုကဘာကိုကျေစုပြုရောဟေတုပစ္စည်းရောဆိုရင်နံကနံရုပ်ကိုကျေစုမပြုဘူးလားဟေတုကလေနံကနံရုပ်ကိုကျေစုဟေတုပြီးတော့ဘာလဲအရမဏကြတော့ကောကဲဘာကိုကျေစုပြုမလဲပဉ္စဉ္စဏယုတ်ကနံကိုကျေစုပြုမယ်ဟုတ်တယ်မဟုတ်လားသူဟိုပစ္စည်းဘက်ကအကုန်ရနိုင်တယ်လေယုတ်ကောနံကောပဉ္စဉ္စကောနိဗ္ဗာန်ကောဟုတ်တယ်မဟုတ်လားဟိုဘက်မှာကြတော့နံတရားပဲရအာယုံကြောင့်စိတ်ဖြစ်တာလေအာယုံကြောင့်စိတ်ဖြစ်တယ်ဆိုအာယုံကအကုန်ရနိုင်တာဟုတ်ကဲကြည့်အဲ့ဒါကြည့်နံယုတ်ပဲမဟုတ်ဘူးလားဟေတုကြတော့ဘာတော့နံကနံယုတ်အရမဏကြတော့ကောပဉ္စဉ္စယုတ်ကနံပြီးတော့ဗာပစ္စည်းပဲဟေတုရဲ့အရမဏအဓိပတိကဲအဓိပတိကကြတော့ကဲပြောပါဦးအဓိပတိကနံယုတ်ကနံယုတ်ဖြစ်သွားမှာပေါ့အဓိပတိကလေအဓိပတိအဓိပတိပစ္စည်းစန္ဒာအဓိပတိဟုတ်တယ်မဟုတ်လားနံကနံယုတ်ကနံယုတ်အဓိပတိပစ္စည်းပြင်ပါတော့ဟမ်အနန္တရကြတော့နံကြီးကြီးပဲသိကြပြီလေနံတရားပဲတည်တံ့ဖြစ်တာဟုတ်ဆိုတော့သူကကြတော့ဘာဖြစ်မလဲနံကနံကိုကျေစုပြုတယ်တမန္တရကရောနံကနံကိုပဲကျေစုပြုတယ်အသေးဝနကရောနံကနံကိုပဲကျေစုပြုတယ်သိကြသွားပြီပေါ့နော်တံပယုတ်ကလည်းပဲတွေးဆက်ပြီးတော့တွေးဆက်ပြီးတော့တွေးလိုက်တော့တံပယုတ်ကလည်းနံကနံကိုပဲကျေစုပြုတယ်ပြီးတော့မှနတ်ထိကလည်းနံကနံကိုပဲသူကအနန္တရာတို့တမန္တရာတို့ ਨੇ နတ်တိဝိကရတူတယ်ဆိုတော့ဒါနန္တရာတိသက်အုပ်စုပဲဟုတ်လားအော်ပဋ္ဌာန်းဒေသနာတော်တွေလေ့တာနန္နေယုတ်တိကြီးလေ့လာရသလိုဖြစ်နေတာကိုနံကနံကိုပဲကျေစုပြုနေတာလေခွဲထုတ်လိုက်တော့ဘယ်လောက်ရတယ်အနန္တရာတမန္တရာရမယ်အာသေးဝနာတမ္ပယုတ်နတ်တိဝိကရဒါကိုယ့်အကူဉာဏ်နဲ့စဉ်းစားရမယ်နော်ညာနဲ့ဒီတိုင်းပေါ်လာအောင်စဉ်းစားဒီတိုင်းပေါ်လာအောင်စဉ်းစားသဘောပေါက်လားနော်စာအုပ်ကိုကြည့်ပြီးစဉ်းစားတာမျိုးမဟုတ်ဘဲနဲ့ညာထဲမှာပေါ်အောင်စဉ်းစားပဲတပစ္စည်းချင်းတပစ္စည်းဒီလိုတွေးခိုင်းတာတို့ကဖြည်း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 ဘာပြီးရင်ဘာပစ္စည်းပြီးရင်ဘာနံယုတ်နံယုတ်ဒီလိုပစ္ဆာဇာတကြတော့ဘာဖြစ်မလဲကိုယ့်အကူတွေးပစ္ဆာဇာတကြတော့နံကယုတ်ကိုနောက်မှဖြစ်တဲ့နံကယုတ်ကိုကျေစုပြုတယ်ဟုတ်လားအဲ့တော့ဒီအခုပေးထားတဲ့စာအုပ်စာမျက်နှာ71မှာပါတယ်ကြည့်ကြည့်လိုက်ပါအောင်စာမျက်နှာ71မှာဒါပေမဲ့အဲ့ဒီစာမျက်နှာ71ကကြည့်ပြီးတော့ပြောတာမျိုးတို့ကမလိုချင်လို့မဖွင့်ခိုင်းတာเนาะဟိုစိတ်ထဲမှာတွေးရအောင်ပေါ့တွေးစီချင်တာပေါ့သို့တော်လည်းပဲလောလောဆယ်တော့ကြည့်လိုက်ပါအောင်နံကနံယုတ်ကိုကျေစုပြုတာအနန္တရာသမန္တရာအာသေဝနာသံပယုတ်တာနတ်တိဝိကတနံကနာယုတ်ကိုကျေစုပြုတာတခုချင်းစဉ်းစားကြည့်ဟေတုဆိုရင်လောဘကလောဘကြောင့်ဖြစ်တဲ့သံပယုတ်နံတရားတွေနဲ့နော်လောဘစိတ်တသမုဋ္ဌာဏယုတ်ကိုကျေစုပြုတယ်ဆိုတော့ဘာလို့နံယုတ်ကာမပစ္စည်းလည်းဒီတိုင်းပဲဝိပါကလည်းပဲဒီတိုင်းပဲဇာနာလည်းပဲစဉ်းစားကြည့်ဇာနာကလည်းပါဖြစ်တော့ဇံကြောင့်နာယုတ်တွေဖြစ်တာပဲเนาะပြီးတော့မှနံပါတ်5ကမပါဘူးဖြစ်နေလားဘာထဲမလဲနံကြောင့်နာယုတ်ဖြစ်တဲ့တည်းဘာထဲမလို့မေဃပေါ့ဇံပြီးတော့ဇာနာပြီးတော့မေဃဘာလေးထဲမလို့နောက်တစ်ခါနံကယုတ်အားကျေစုပြုတာပါလေပစ္ဆာဇာတာယုတ်ကနံကိုကျေစုပြုတာပုရိဇာတာပဉ္စဏံယုတ်ကနံအားကျေစုပြုတာအရမဏဥပနိတယနံယုတ်ကနံယုတ်ကိုကျေစုပြုတာဖတ်ကြည့်ပါဦးအဓိပတိသဟဇာတာအညံ့မညာနိတယအဟာရဣန္ဒြိယဝိပယုတ်တာအာထိအဝိကတာ gain ပိတ်လိုက်စာအုပ်ပိတ်လိုက်စာအုပ်ပိတ်ပြီးစိတ်ထဲတွေးကြည့်လိုက်
เนาะไอ้ลูกสိတ်แท้มาตุยๆพี่แล้วอ๋อถ้ามิมิตันนามาผิดนี่แหละอะคุสาอุคลีไปไล่ลูกสู่ได้ขาจ้ะတော့အဲ့ဒီစာဥကလေးပိတ်လိုက်တဲ့အချိန်မှာဘာဖြစ်စီဖြစ်ဟုတ်တယ်မဟုတ်လားတွေ့နော်နံကနံယုတ်ကပိတ်ချင်တဲ့စိတ်ကြောင့်ပိတ်ချင်တဲ့ယုတ်ကောဆိုတော့ဆန္ဒလေးဖြစ်မနေဘူးလားပိတ်လိုက်မယ်ဆိုတဲ့ဆန္ဒလေးဖြစ်နေတယ်တခြားဖြစ်စီတွေလည်းကောက်ကြည့်ပါဦးဘာကောက်မလဲစိတ်ထဲမှာမိမိစိတ်ထဲမှာဒါလေးကိုညံဖြစ်ခြင်းနဲ့ဆိုတော့ဒီချိန်မှာကုသိုလ်ဖြစ်နေသလားအကုသိုလ်ဖြစ်နေသလားကုသိုလ်ဖြစ်နေတဲ့ထဲမှာဘာကုသိုလ်ဖြစ်နေအလိုဘဖြစ်နေသလားအဒေါသဖြစ်နေသလားအဒေါသမေတ္တာမဖြစ်နေတာသိကြတယ်အလိုဘနော်အလိုဘစွန့်လွတ်တာမဟုတ်တာလည်းပဲသိကြတယ်အမောဟညံဖြစ်နေတာသိကြတယ်အလိုဘမဟုတ်ဘူးဒီချိန်မှာကုသိုလ်တော့ဖြစ်နေတယ်နော်အရောသမဟုတ်ဘူးဆိုဘာဖြစ်အမောဟဟိတုဖြစ်မနေဘူးလားဒီလိုလေကိုထိုင်ရင်းနဲ့စာအုပ်ကလေးပိတ်လိုက်တာတော့မှဖြစ်စည်းတစ်ခုချင်းကိုစဉ်းစားကြည့်လို့ရတယ်နော်ဒီလိုစဉ်းစားကြည့်ရမယ်စဉ်းစားကြည့်လို့ရှင်လူပျောက်ပျောက်သွားတာပေါ့ဘာပျောက်ပျောက်သွားတာလူပျောက်ပျောက်သွားရင်ဘာရောက်ရောက်လာဟမ်နာယုတ်ရောက်ရောက်လာတယ်ဘာရောက်လာတော့ကဲမေးမယ်နော်အခုကဲဘုန်းကြီးမေးတာလေးကိုအာယုံစိုက်ပြီးနားထောင်နေတော့ဘာဖြစ်စီဖြစ်လဲအာရမဏထဲမှာဘာအာရမဏဖြစ်မလဲအာရမဏဒီပတိဟောဟုတ်တယ်ပေါ့လားကဲကြည့်စမ်းကိုဒီလိုထိုင်ရင်းနဲ့ကိုဘာတွေဖြစ်နေတော့အာရမဏဓိပတိဘာကြောင့်ဖြစ်တဲ့အာရမဏဓိပတိတုံးအတန်အာယုံကြောင့်ဖြစ်သောအာရမဏဓိပတိတတ္တာယုံကြောင့်ဖြစ်သောအာရမဏဓိပတိဟုတ်လားသဘောပေါက်တယ်နော်ကဲဒီလိုပြန်ဖြေနေတဲ့စိတ်ကလေးရောကဲဘာစိတ်ဘာဖြစ်စီဖြစ်မလို့ပြန်ဖြေနေတာလေအဲ့ဒီလိုတွေးဘူးသလားအဲ့ဒါပဋ္ဌာန်းနေကြီးဖြစ်နေတယ်ဆိုတော့ငါမဟုတ်ဘူးနာယုတ်တွေကြီးပြထိုင်တာလဲနာယုတ်ထတာလဲနာယုတ်အဲ့ဒီလိုဖြစ်နေတာစိတ်ထဲမှာခြေနဲ့ဖို့ကောင်းတယ်ဒါမျိုးကိုလေ့လာရမှာတို့ပါနော်အဲ့လိုမျိုးမလေ့လာဘဲနဲ့တို့ကပုဂ္ဂိုလ်တ attva အနေနဲ့ပဲလေ့လာနေမယ်ပဋ္ဌာန်းဉာဏ်ပဋ္ဌာန်းနေလေ့လာတယ်ဆိုရင်ပဋ္ဌာန်းနာမည်ကြီးတာကိုနာမည်ကြီးတဲ့ခါကျတော့လူတွေကဒါကိုလေ့လာခြင်းနဲ့လိုက်စားခြင်းနဲ့အော်လေ့လာခြင်းနဲ့လိုက်စားခြင်းနဲ့အတွက်တခါကြီးတယောက်ကလာပြောတဲ့အရှင်ဘုရားတဲ့ပဋ္ဌာန်းကိုဘယ်အချိန်မှာဘလို့ရွတ်ရင်ဘာဖြစ်တယ်သူကလာပြောတယ်24ရက်တရက်ကို24ခေါက်ရွတ်ရင်ဘာဖြစ်မယ်ဆိုလားမသိပါဘူးသူဒီလိုတော့ပြောတယ်တို့ဟာလို့ပဋ္ဌာန်းကိုဖြစ်ခြင်းလို့တော့မရွတ်ချင်ပါဘူးကွယ်လို့ပူဇော်တဲ့အနေနဲ့ပဲပူဇော်ခြင်းနာပါ။အဲ့တော့ပဋ္ဌာန်းဉာဏ်นี่မိမိတဏ္ဏများများရောက်သွားပြီဆိုရင်ตัวဘာရောက်သွားတော့လို့ဆိုတော့ปรมัตถะတွေရောက်သွားတယ်ปรมัตถะရောက်သွားလို့ရှိရင်ဘာရောက်သွားလဲဆိုတော့นามรูปปริสิทธิ์ญาณนี่ရောက်သွားတယ်။ဘာတွေရောက်သွားလဲ?นามรูปปริสิทธิ์ญาณ။ตัวณခုရောက်တယ်။นามรูปปริสิทธิ์ญาณนี่ရောက်တာမဟုတ်ปฐานนามรูปปริกหญาณมาရောက်သွားတော့เนาะဘယ်နှညာရောက်သွားလဲ။ညာရောက်သွား။နာမရူပပရိစေတညာအာပဋ္ဌာန်းနေခုနလိုစဉ်းခြင်းစဉ်းစားစံနာမရူပပရိစေတညာရောက်သွားတာပဲ။ရုပ်နဲ့နာရှိတယ်ဆိုတာလက်ခံသွားတယ်နော်။လက်ခံတဲ့အပြင်ကိုနာမရူပပရိကဟညာကြောင်းကျွတ်ဆက်နွယ်မှုရှိတာကိုပါညာထဲမှာရောက်သွားလားမရောက်သွားဘူး။အဲ့ဒီညာရောက်တာကိုပါလို့ခေါ်ဆူလာသောတပန်လို့ခေါ်တယ်။တဘဝစာတော့ငြိမ်းသွားတာပေါ့။ဟုတ်လား။တဘဝစာတေချာငြိမ်းသွားတယ်အပေငြိမ်းသွားတယ်တဘဝစာငြိမ်းနေဆိုတာလေတို့တရားအာထုတ်တဲ့ပုဂ္ဂိုလ်တွေဒီဉာဏ်ရင့်တန်ဖို့လိုတယ်နာမရူပပရိစေတဉာဏ်နဲ့နာမရူပပရိကဟဉာဏ်ကအမြဲတမ်းရင့်တန်နေဖို့လိုတာပေါ့လူတွေကပဋ္ဌာန်းလိလာပိတာပုဂ္ဂိုလ်နဲ့မလိလာဘဲနဲ့ဒီတိုင်းထိုင်တဲ့ပုဂ္ဂိုလ်ကဘ
ဘာกว่าတယ်ဖျားတယ်လို့မေးစရာရှိတယ်တော့ပဋ္ဌာန်းလေးလာရတဲ့အကျိုးကျေးဇူးလေးကိုပြောပြတာเนาะကဲတို့တရားထိုင်နေပဋ္ဌာန်းကလေးလေးလာထားတာမရှိဘူးပဋ္ဌာန်းဉာဏ်นี่ปรมัตญဉာဏ်นี่မိမိတဏ္ဍာမှာရောက်မနေဘူးဆိုရင်တရားထိုင်တော့သမာဓိလေးဖြစ်ပြီးတော့တကယ်ထိုင်လို့အချိုးကျပြီးတော့အစဉ်ပြေတဲ့အချိန်ဉာဏ်တော့နမရူပပရိစေတဉာဏ်လေးဖြစ်သွားတယ်နမရူပပရိက္ခဉာဏ်လေးဖြစ်သွားတယ်ဖြစ်သွားပြီးတော့အပြင်လဲပြန်ထွက်လာရောတမာတိတွေလည်းမရှိတော့ဘူးเนาะနမရူပပရိစေတဉာဏ်တွေလည်းပျောက်သွားတယ်အကုန်လုံးပျောက်သွားဒေါဘဒေါသမောဟနဲ့ပဲလည်းပြန်ရောက်သွားတယ်ဆိုရင်တော်တော်နဲ့ဒါမခိုင်ပါဘူး तू ကခုနလိုပဋ္ဌာန်းဉာဏ်အခံပါတဲ့လူကြတော့ရေရှည်ခံတာပေါ့ဟုတ်တယ်မဟုတ်လားဟောတို့နမရူပပရိစေတဉာဏ်တို့နမရူပပရိက္ခဉာဏ်တို့ဆိုတာဒါတွေကတေဂံဤအချိန်ထိမိမိဉာဏ်ထဲမှာနေရာယူထားဖို့လိုတာပေါ့ဟုတ်တယ်မဟုတ်လားတို့ပဋ္ဌာန်းဒေသနာပူဇော်ထားတဲ့ပုဂ္ဂိုလ်တွေဒါဝိဒါထားတဲ့ပုဂ္ဂိုလ်တွေကြတော့ဒါဟာမိမိဉာဏ်ထဲမှာနေရာယူထားနိုင်ဖို့အများကြီးအခွင့်အလမ်းကောင်းနေရတယ်เนาะမလိလထားတဲ့ပုဂ္ဂိုလ်ကခဏတစ်ဖြုတ်ပျောက်သွားနိုင်တယ်လိလထားတဲ့ပုဂ္ဂိုလ်ကမိမိဉာဏ်မှာရေရှည်တည်တတ်နိုင်တယ်ပေါ့ဒါလည်းပဋ္ဌာန်းကိုနှလုံးသွင်းတဲ့စွမ်းအားပေါ်မှာမူတည်သေးတာပေါ့နော်နှလုံးသွင်းတာမျိုးမရှိဘဲနဲ့ပေါ့ပေါ့ဆဆနေမယ်ဆိုရင်လည်းဘာမှမထူဘူးပေါ့ဘာနာမရူပပရိက္ခဏဉာဏ်နာမရူပပရိစေတဉာဏ်ဖြစ်တဲ့အတွက်ကြောင့်တို့တရားကြီးတယောက်ကသူလည်းပဋ္ဌာန်းနေလေ့လာထားတာပေါ့လေပဋ္ဌာန်းနေလေ့လာထားတဲ့အခါကျတော့ဆရာဝန်ကြီးပါပဲဆရာဝန်ကြီးအမတန်ရင်းနှီးတဲ့အထူးကုဆရာဝန်ဆရာဝန်ဆိုတော့လည်းပဲစီးရုံပေါ်မှာတည်ရတာပဲသူလည်းเนาะအဲ့ဒါဆရာဝန်ကြီးနေမကောင်းဘူးဆိုတော့သူ့သားလေးကဖုန်းဆက်တယ်ဆက်လာတဲ့ခါကျတော့တခါကြီးလည်းပဋ္ဌာန်းဒေသနာတော့လေ့လာထားတာပဲပဋ္ဌာန်းဉာဏ်နေပဲတခါကြီးဉာဏ်မှာထင်ပါစေပထမပိုင်းတော့သူကယုံကန်တယ်တခါကြီးကတအားကိုယုံကန်ပြီးတော့အော်ဟစ်နေတာပေါ့เนาะတခါကြီးဒီလိုအော်ဟစ်နေတဲ့ဟာဒါကြိပဋ္ဌာန်းဉာဏ်นี่ပျောက်ကုန်ပြီတော့ပဋ္ဌာန်းသိဝါဒနာပါတယ်သိဝါဒနာပါတယ်ဝါဒနာပါတော့ပဋ္ဌာန်းနဲ့ပဲသူပြောပြရတယ်ပဋ္ဌာန်းဉာဏ်นี่ပျောက်နေပြီဒီကိဉာဏ်နဲ့မှပဋ္ဌာန်းဉာဏ်นี่ပျောက်နေပြီပဋ္ဌာန်းนี่တတိယလိုက်အောင်တတိယလိုက်အောင်ပဋ္ဌာန်းนี่တတိယတယ်ဆိုရင်ဒီကိဒါနံယုတ်တွေပဲနံယုတ်ဆိုရင်ဒီကိအော်စရာမလိုဘူးဆိုတော့နည်းနည်းအဲ့လိုပဲပြောနေဟေတုပစ္စယောဒီကိဉာဏ်နဲ့မှဟေတုပစ္စယောထင်ပါစေဟေတုပစ္စယောဆိုတာယုတ်နံนี่ကိုပြောတာအဲ့ဒီလိုမျိုးပေါ့အခုတခါကြီးဖြစ်နေတာဟာလေကစိတ်ထဲမှာဒေါမနတတွေဖြစ်နေတော့ယုတ်ကလည်းဒေါမနတယုတ်တွေဖြစ်နေလို့မခံမရဖြစ်နေတာစိတ်ထဲကအခြေအနေကိုပြောင်းလိုက်ပါဒေါသအနေအဒေါသတခါကြီးပြောင်းနိုင်အောင်ချူစားပါဒီလိုလေးပေါ့နော်ပဋ္ဌာန်းဉာဏ်ရထားတဲ့ဆိုသူပြောတော့လွယ်တကူသဘောပေါက်တယ်ပေါ့တို့ချင်နေကျတော့ငြိမ်သွားတယ်ဘာမှမလုပ်တော့တခါတည်းကိုငြိမ်ကြပါငြိမ်ကြတော့တခါကြီးအစဉ်ပြေမဟုတ်လားအဲ့ဒီညာလေးတွေနှလုံးသွင်းဆိုဆက်ပြီးတော့ပဋ္ဌာန်းဒီလိုပဲနည်းနည်းပပပေါ့လေအကြာကြီးတော့မပြောပါဘူး10မိနစ်လောက်ပြောပေးပြီးတဲ့ခါကျပြန်လာတယ်ပြန်လာတဲ့ခါကျတော့တရက်နှစ်ရက်သုံးရက်အထိငြိမ်နေတယ်ဘာမှမလုပ်ရှားတော့ဘူးမျက်နှာလေးကွင်းပြီးမျက်နှာလေးလည်းကြီးပြီးတော့မှပါးတွေပါးတွေတော့ညည်းရဲလာတာပေါ့နော်ပြုံးတည်မဲ့တည်မှာပြုံးတည်အစဉ်ရသွားတာပေါ့နော်ဘာအစဉ်ရပါလဲကျုံးသေးအစင်ရသွားတော့သူကတော်တော်လေးကျဉ်းနေသွားတယ်။အဲတော့သူ့သားကလည်းဖုံးဆက်တယ်။ဖုံးဖုံးဗျာကျေးဇူးအများကြီးတင်ပါတယ်။ဘာဖြစ်ဆိုအဖေကတခါလေးပြုံးပြီးတော့မျက်နှာအရည်အစင်းတွေပါပြောင်းလဲလာတယ်ဗျာတဲ့။တခါလည်းကိုအသားတွေပါหนีပြီးတော့မှတခါလည်းပါးတွေပါหนีပြီးတော့တကယ့်ကိုအသားအရည်တွေကအစကြီးလာတယ်တဲ့။ပဋ္ဌာန်းကြောင့်ကြီးသွားတာပေါ့နော်။စိတ်ကပြောင်းလိုက်တာဟုတ်အသွေးသားတွေပါကြီးမသွားဘူးလား။ပဋ္ဌာန်းလေးလာတယ်ဆိုတော့သူကအဆုံးအပိုင်းရှားမရှိအောင်ကိုအကျိုးကျေးဇူးတွေပြောလို့မကုန်နိုင်ပါဘူးเนาะဒါပေမဲ့နှလုံးသွင်းတဲ့အခါမှာပရမတ်ထဉာဏ်ရောက်အောင်တော့နှလုံးသွင်းဖို့လိုတယ်အဲ့ဒါအရေးကြီးတယ်ပဋ္ဌာန်းကိုပူဇော်တဲ့အခါမှာအကုသိုလ်စိတ်နဲ့ပူဇော်တာမျိုးမဖြစ်ဖို့တော့အရေးကြီးတာပေါ့သဘောပေါက်ပြီเนาะကဲနားကြအောင်ဆို